ဒီမှာကျမကဣသရေလအမျိုးနွယ်12နွယ်တဲ့ကနော်ကျမတို့ဒီ12နွယ်ရဲ့ကောင်းကြီးမင်္ဂလာတွေအကြောင်းကိုကျမလေ့လာသွားချင်တာဖြစ်တယ်အဒီအကြောင်းအရာကိုကျမတို့ကဘာဦးကျန်းခန်းကြီး59မှာမြင်ရတယ်နော်ရာကုတ်ကသူ့ရဲ့ဒါဆက်နှစ်ယောက်ကိုသူမသိဆုံးခင်မှာသူကောင်းကြီးပေးစကားဆိုခဲ့တဲ့အရာမှာကျမတို့မြင်ရတယ်နောက်ထပ်ကတော့တရားဟောရကျမ်းခန်းကြီး32မှာမောရှေက သူကိုဖျားသခင်မခေါ်ခင်မှာအနေအဆမရောက်ခင်မှာသူဣသရေလမျိုးနဲ့12နွယ်အပေါ်မှာသူကြီးညာခဲ့တဲ့ကောင်းကြီးပေးစကားတွေဖြစ်တယ်အချို့သောယရီကောင်းကြီးပေးစကားဖြစ်တယ်လို့ချို့သောယရီကသူတို့ ပြောမယ်ဟာဆီယမရဲ့เนาะကျွန်တော်ကပြောမယ်ဟာဆီယမရဲ့เนาะဒီအမျိုးနွယ်12ရဲ့ကျွန်တော်တို့အမျိုးမှာမဟုတ်တာเนาะကျွန်တော်တို့ကကရင်အမျိုးကျွန်တော်တို့ကကချင်ကျွန်တော်တို့ကချင်းเนาะကျွန်တော်တို့နဲ့ဘာဆိုင်လဲเนาะယူဘင်နေเนาะယူရာတွေလေဝိတွေနတ်တလိတွေကဘာလဲကျွန်တော်တို့နဲ့ဘာဆိုင်လို့လဲအချို့ကလည်းမြင်ကောင်းမြင်လိမ့်မယ်ဒါပေမဲ့မိတ်ဆွေသိလားကျမတို့ဟာဖျားရဲ့ အမျိုးအနွယ်တွေဖြစ်လာတဲ့ခါမှာယေရှုခရစ်အားဖြင့်အာဗြဟံရဲ့အမျိုးအနွယ်တွေလို့ဘုရားကျမတို့ခေါ်တယ်။အာမင်။အဲ့တော့ဣသရေလမျိုးနဲ့12ရဲ့ကောင်းကြီးမင်္ဂလာဟာလေကျမတို့နဲ့ဆိုင်တာဖြစ်တယ်။ပြီးတော့နောက်တစ်ခုကဒီ12စလုံးဟာသူတို့ရဲ့အသက်တာမှာเนาะကြုံပြည့်ရတဲ့အရာတွေ၊ကြုံတွေ့ရတဲ့အရာတွေဟာလေတစ်ခါတည်းမှာကျမတို့ရဲ့အသက်တာနဲ့တူနေတယ်။ အချို့ကောင်းကြီးမင်္ဂလာတွေကကျမတို့ရဲ့မတူတဲ့ကာလတွေမှာကျမတို့လိုအပ်တဲ့ကောင်းကြီးမင်္ဂလာတွေဖြစ်တယ်။ မေးစွေသိရမလားတခါတလေမှာအချို့ကောင်းကြီးမင်္ဂလာကအချို့တို့တဲ့စီဇန်တဲ့ကာလအချို့မှာအတိအကျလုံနေတဲ့ကောင်းကြီးမင်္ဂလာဖြစ်တယ်အာမင်အချို့တို့ကောင်းကြီးမင်္ဂလာကတဲ့အခုကာလမှာတော့အဲ့ဒီကောင်းကြီးမင်္ဂလာကတိတ်ပြီးတော့ activate ဖြစ်တယ်အဲ့တော့သူတို့ရဲ့ဖခင်နဲ့သူတို့ရဲ့ဝိညာဉ်ခေါင်းဆောင်သူတို့အပေါ်မှာပြောခဲ့တဲ့အရာတွေဟာဘလို့ပြည့်စုံလားတလေเนาะကျမတို့ကြည့်ဖို့ရန်အတွက်ဖြစ်တယ်အချို့အရာတွေကကျမတို့ပညာယူဖို့ရန်အတွက်ရှိတယ်အချို့အရာတွေကကျမတို့ပြုပြင်ဖို့ရန်အတွက်ရှိတယ်ဒီလူ12ယောက်စလုံးကပြည့်စုံခဲ့တဲ့လူတွေတော့မဟုတ်ပါဘူးเนาะကျမတို့အားလုံးသိတဲ့အတိုင်းပဲသူတို့အထဲမှာလေမပြည့်စုံခဲ့တဲ
Tarugu, Kangji Pian Bake Hedle, Taruka Yo, Balumio, Eri Kangji Mingalarego, Pian Lan Ladley, Amari Rega Nebido, Kangji Rego, Yala Puyan, the Rubulu Pian Pinsen Kedle, Najmaru Chishu Boyan, Rapide, Tomorrow Tire, Chodo Kangji Mingalariga, Tomorrow Bakani Pido, Lo Sambo, the Niapin Pio Amazo, Tomorrow Bakani, Pubam Pawin Bolure, a Cho Kangji Mingalaria Payaga, then Dalo in Tonga, Pime. Payalu Pure had a Kangji Minglari, she. Uma Abraham Pure, then Ali Muji Pissime. The Metin Nere, Nayem Pide, a Twalayame. Being Abdialatan or Pigo Toyame. Or didn't check out Abraham Loyame, ya. Abraham Twalayame, Piro, Payapiarenia with Toyame. Matolabu, Copimabe, Co Sunime, Payapiarenia, Matuabu Soye, Payapere Kangji Mingla, and Naka Hari, but Kuma Abraham Emasino, Pite. Hola, or Payaga, Jamaru, Kangji Pideka. Conditioner, no blessings were she. Tomorrow Baka Nibido, Light Nama, Nakamushima, Tomorrow Baka, Light Bama, Kangji Bede Yarishida. Oh, I told they are not the women means each Jemua, Nang Nijan alone, Lo Yare, Nakrian Pin, Kangji Yamabe, and Elumu, the women means each Jemu Pede. Okay, Ero, Jamaru di, the gay, no di, Sunayawi at the dago, Jamaru Chichin, Apin, Rotor Sunayawi at the dama, Payad can bloom you, Kangji Bele, Eri Kangji de, or throw young blue piano, Kedle, a chole piamalare, Lurile, Shire, and all of you Luri, Jamaru, my pupo yandole, then you boy and Lore, Ame, Rabaneva Salo Jale, Dinya, do a hallelujah, Payad can think was a gapio, may a yard, Jamaru Salo Shabo yandra Lure, Ame, a son and ring, yet Namari, Jama, you use on Pio. And a chole study loach and Eluri, she at Rajamulo, Rajmaru Bamia and the Lesur, Jacoca, Mima Lea of She, no, the Geron Nayaboli, not to a
ဲ့ဦးလေးလာပိုင်းသမီး2ယောက်ဖြစ်တဲ့လေအာနဲ့ယာခီလာနောက်ထပ်2ဦးကတော့သူတို့ရဲ့ကျွန်မတွေဖြစ်တယ်အဲပထမဦးဆုံးเนาะရူဘင်ရဲ့ရှီမောင်ရဲ့လေဝိရဲ့ယူဒရဲ့ကတော့ဒါလေအာရဲ့သားတွေဖြစ်တယ်ဒါပေမဲ့အဲ့ဒီနောက်မှာမှထပ်ပြီးတော့เนาะဒီယာခီလာကလည်းသူ့ရဲ့ကျွမ်းမကိုပေးစားပြီးယာခီလာကကလေးမရနိုင်သူကအဲ့သူ့ကျွမ်းမနဲ့ပြန်ပြီးတော့ယာကုတ်ကိုပေးစားတယ်အဲ့ဒီခါမှာဘီလဟာဆိုတဲ့เนาะယာကုတ်ရဲ့ဒီယာခီလာရဲ့ကျွမ်းမနဲ့ရလာတဲ့သားတွေကတော့ဒန်ရဲ့နတ်သလိရဲ့ဖြစ်တယ်เนาะပြီးတော့ဂက်ရဲ့အာရှရဲ့ကကြတော့ယာခီလာရဲ့ကျွမ်းမနဲ့ပေးစားတဲ့အတွက်လေအာကလည်းသူ့ရဲ့ကျွမ်းမနဲ့เนาะပြန်ပြီးတော့ပေးစားတယ်အဲ့ဒီကျွမ်းမနဲ့ရလာတဲ့သူကတော့เนาะဂက်ရဲ့အာရှရဲ့ဖြစ်တယ်အဲ့ဒီနောက်မှာပြန်ပြီးတော့လေအာကကလေးရလာပြန်ရောကလေးရလာတဲ့ခါမှာသူ့ရဲ့ကလေးကကြတော့ဣသခာနဲ့ဇာဘူလုံဖြစ်တယ်အဲ့ဒီနောက်မှာရာခီလာကပြန်ပြီးကလေးရလာတယ်အဲ့ဒီခါမှာယောသတ်နဲ့ဗင်ယာမင်ဆိုပြီးတော့အာနော်ယောသတ်ရဲ့ဗင်ယာမင်ရဲ့ဆိုပြီးတော့ဒီအာ12နွေစလုံးဖြစ်တယ်အဲ့တော့နာမည်ကိုနော်ကျမတို့ပြောကြည့်မယ်ဆိုရင်ယူဘင်ရှီမောင်လေဝိယူဒာဒန်နတ်တလီဂက်အာရှဣသခာဇာဘူလုံယောသတ်ဗင်ယာမင်โอเคအဲ့တော့ဒီ12နွေစလုံးအကြောင်းကိုတော့ဒီညမှာမပြောဘူး၃ခုပြောသွားမယ်ရူဘင်ရဲ့ရှီမောင်ရဲ့လေဝိရဲ့အကြောင်းကိုကျမတို့ဒီနေ့မှာပထမဦးဆုံးကြည့်သွားမှာဖြစ်တယ်โอเคရူဘင်ရဲ့အကြောင်းကိုမတော်ခင်မှာเนาะသူတို့ရဲ့အသက်တာထဲကနေသူတို့ကိုအရင်ဆုံးရူဘင်ကိုမွေးပေးတဲ့သူ့ရဲ့မိခင်အကြောင်းကိုကျွန်မအနည်းငယ်လေးပြောချင်တယ်เนาะသူ့ရဲ့အကြောင်းကတော့ကျွန်မဒီညမှာအကြေကြေပြင်းပြင်း study လုပ်သွားမှာတော့မဟုတ်ဘူးဒါပေမဲ့လေအာရဲ့အသက်တာကလည်းအရင်စိတ်ဝင်စားစရာကောင်းတဲ့အရာရှိပါတယ်နော်တော့ကျမတို့ပထမဦးဆုံးနော်လေအာရဲ့အကြောင်းကိုဗမာမြင်ရတယ်လေဆိုတော့ကပ္ပောချင်းခန်းကြီး29မှာမြင်ရတယ်ကပ္ပောချင်းခန်းကြီး29အငွေ31 32မှာမြင်ရကျမနဲ့အတူဖတ်ကြည့်အောင်လေအာသည်အမုန်းခံရသည်ကိုသာရဖျားသိမြင်၍တားဖွာရသောအခွင့်ကိုပေးတော်မူ၏ယာခေလမူကမြုံ၏လေအာသည်ပရိဒရိယူသည်ဖြင့်တားကိုဖွာမြင်၍ရုဘေအမည်ဖြင့်မှဲ့လေ၏အကြောင်းမူကသာရဖျားသည်ငါ၏စင်ရဲ့ခြင်းကိုအမှန်ကြည့်မြင်တော်မူပြီတို့ဖြစ်၍ယခုငါလင်သည်ငါကိုချစ်လိမ့်မည်ဟုဆိုသည်အာမင်အဲ့တော့ဒီမှာယာခေလဟာသူ့ရဲ့ပထမဦးဆုံးသားရူဘင်ဖြစ်တဲ့ယာကုပ်ရဲ့နော်ဣသရေလပေါ့နော်ယာကုပ်ဆိုတာသူ့ရဲ့နာမည်ကဣသရေလဖြစ်ဖျားပြောင်းပေးတယ်ဣသရေလရဲ့ပထမဦးဆုံးမျိုးနွယ်ကရူဘင်ဖြစ်တယ်အဲ့ရူဘင်ကိုရတဲ့အချိန်မှာရာခေလကသူ့ယောက်ျားရဲ့မုန်းခြင်းကိုခံရသူ့ယောက်ျားသူ့မုန်းတယ်ပြီးတော့သူ့ရဲ့အဖေโอเคသူ့ရဲ့အဖေလာဘန်ကလည်းသူ့ကိုသူ့မနစ်သူ့ကိုမနစ်သက်တဲ့ယောက်ျားလက်ထဲကိုပေးလိုက်တယ်ပြောရမေဆိုရင် तू ကတော့နှစ်သက်ရင်နှစ်သက်မှာပေါ့လေယာကုပ်ပေါ်မှာတန်ရုံးစင်ရှိရင်ရှိမှာဒါပေမဲ့လေယာကုပ်ကသူ့ကိုမကြိုက်ဘူးဆိုတော့အတိတ်အယူဖြစ်တယ်နော်သူ့ညီမယာခေလာကိုပဲသဘောကျယာကုပ်အမြဲတမ်းကြည့်တိုင်းမှာယာခေလာကိုပဲကြည့်သူတခါမှမကြည့်ဒါပေမဲ့သူ့အဖေကသူ့သမီးကိုသူ့ကိုတဘောမကြမချစ်ခင်မနစ်သက်တဲ့ယောက်ျားလက်ထဲကိုပေးစားတယ်အဖေရဲ့အတင်းပေးစားမှုကြောင့်ယူလိုက်ရတာဖြစ်တယ်အသူဟာပြောမယ်ဆိုဖခင်ရဲ့ rejection မိထားတဲ့မိန်းကလေးတယောက်လည်းဖြစ်တယ်အမျိုးသမီးတယောက်လည်းဖြစ်တယ်ပြီးတော့ယောက်ျားကလည်းသူ့ကိုမနစ်သက်ဘူးယောက်ျားကလည်းသူ့ကိုမချစ်ဘူးနော်နောက်ပြီးတော့သူ့ရဲ့ညီမရာခေလာကလည်းသူနဲ့အဆင်မပြေဘူးတပြိုင်တည်းသူရဲ့ယောက်ျားမိန်းမနှစ်ယောက်တခါတည်းယူရဲဆိုတော့เนาะညီမယာခေလာကလည်းသူ့ကိုမကြည့်ဘူးဖြစ်တယ်အဲ့သူခမညာမြင်ကြည့်ပါသူ့ကိုချစ်တဲ့ယောက်ျားလည်းမရှိအဖေကလည်းသူ့ကို reject လုပ်သူ့ညီမကလည်းသူ့ကို reject လုပ်တော့သူ့မှာပြေးစရာမရှိတဲ့အမျိုးသမီးတစ်ယောက်ဖြစ်တယ်เนาะအဲ့ဒီအမျိုးသမီးကနေရလာတဲ့တာ Ruben ဆိုတာမုန်းတီးခြင်းညံပယ်ခြင်းပြိုင်ဆိုင်မှုတွေဂျားတွေကနေပြီးတော့လေအာရလာတဲ့သားဖြစ်တယ်။ဒါပေမဲ့တိတ်အံ့ဩစရာကောင်းတယ်။ဘလောက်ပဲသူ့ကိုမုန်းတီးမှုတွေဝန်းရံနေပါလေစေ။လေအာကလေဖယားသခင်ကိုတိတဲ့လူတစ်ယောက်ဖြစ်တယ်။တကယ်တော့လေအာတို့လာဘန်တို့ဆိုတာဖယားကိုမတိတဲ့အမျိုးတွေဖြစ်ပါတယ်။နော်သူတို့ကဖယားကိုမတိတဲ့အမျိုးတွေဒါပေမဲ့လေဘာဖြစ်လဲဆိုတော့ဒီနော်ယာကုပ်ကသူတို့အိမ်ရောက်လာတဲ့ခါမှာယာကုပ်ကဖယားကိုကိုးဝယ်တော့သူမြင်တယ်။ယာကုပ်နဲ့သူရလာတဲ့ခါယာကုပ်ကဖယားကိုချီးမွမ်းတာဖယားကိုထမဆုတောင်းတာအဲ့ဒါတွေကိုသူမြင်တဲ့ခါမှာလေအာစီမာလဲဒီ
ဖယားနဲ့ပတ်သက်တဲ့ယုံကြည်ခြင်းသူဟာရှိလာဖယားနဲ့သူဟာအကျွမ်းဝင်လာယောက်ျားကသူ့ကိုဘာမှနော်မေတ္တာမပေးပေမဲ့လေသူ့ယောက်ျားကိုးကွယ်တဲ့ဖယားကြောင့်သူကဖယားနဲ့သူယဉ်ဤခွင့်ရလာအချို့သောလူတွေဒီထဲမှာရှိတယ်အော်ဟာဖျားသခင်ကိုသူ့ကြောင့်မို့လို့တိလာတယ်။နော်ဆသသဖြင့်မော်နော်တန်တစုံတယောက်အားဖြင့်ဖျားကိုတိလာတာဖြစ်ကောင်းဖြစ်လိမ့်မယ်။ဒါပေမဲ့တန်ဟာအဲ့ဒီအထဲမှာတင့်ရဲ့အသက်တာကိုဆက်ပြီးတော့တီဆောက်တယ်။လူတွေမချင်ရင်တော့မှလူတွေကိုကိုပြစ်ပယ်ထားရင်တော့မှဆက်ပြီးတော့တီဆောက်ပါ။ဖျားသခင်တင့်ကိုကောင်းချီးပေးလာမှာဖြစ်တယ်။ဟာလေလုယ။လေယာအဲ့လိုမျိုးသူတီဆောက်တဲ့အတွက်ကြောင့်ဘာပြောလဲဆိုလို့ရှိရင်ရူဘင်ကိုရတဲ့အခါမှာသာရဖျားသည်ငါဤစင်းရဲခြင်းကိုအမှန်ကြည့်မြင်တော်မူပြီ။တဘောကတော့ဖျားငါကိုမြင်တယ်။ကြည်စမ်းဒီအမျိုးသမီးကသူ့ကိုယ်သူဖျားငါကိုမြင်တယ်။ဖျားငါကိုစာနာတယ်။ဖျားငါကိုချစ်တယ်။ဒါကြောင့်မို့လို့ဒီသားကိုငါရတယ်လို့ဝန်ခံနိုင်တယ်။တကယ်တော့ဒီလိုပြောမှအချို့အမျိုးသမီးတွေသာဆိုရင်ယောက်ျားကလည်းမုံအဖေကလည်းပြစ်ညီမကလည်းကိုယ်ကိုမကြည့်အဲ့လိုသာဆိုရင်ဒီကလေးတော်တော်ဂျိုမွေတဲ့ကလေးလို့ပေးမှဖြစ်တယ်နမေကိုနော်ဂျိုမွေတဲ့ကလေးဒုက္ခပေးတဲ့ကလေးငါ့ကိုနော်စိတ်ပျက်စေတဲ့ကလေးစသဖြင့်ပေးမှဒါပေမဲ့လေလေအာကအဲ့လိုမပေးဘူးဖခင်ငါ့ကိုမြင်တယ်အဲ့တော့ရူဘင်ဆိုတဲ့နမေအတိတ်ဘယ်ကပါလဲဆိုတော့ဖခင်မြင်တယ် God see လို့အတိတ်ပဲရတာဖြစ်တယ်။ Okay အဲ့တော့ဖခင်မြင်တယ်လို့သူဟာနာမည်ပေးကျွန်မတို့သက်တာမှာဒါသင်ယူစရာဖြစ်တယ်။ဘလောက်ပေးနာကျင်စရာအရာတွေနဲ့ကျွန်မတို့ကြုံရပါစေ။လူတိုင်းမှာနာကျင်စရာအခြေအနေတွေဆိုရှိခဲ့တယ်။ရှိကောင်းရှိနေတယ်။အချို့တွေလည်းအတိတ်မှာကြုံခဲ့တယ်။အချို့တွေလည်းအခုလက်ရှိမှာကြုံနေရတာဖြစ်ကောင်းဖြစ်လိမ့်မယ်။ဘလို့နာကျင်စရာတွေနဲ့ပဲကြုံရကျွန်မတို့ရဲ့ဘဝကိုမြင်တဲ့ဖခင်ရှိတယ်ဆိုတာသိပါ။အာမင်။ကျွန်မတို့ဘဝကိုမြင်တဲ့ဖရားသခင်နဲ့အတူဆက်ပြီးတော့ရှောက်လမ်းမှာရဲရင်မှာအဲ့ဒီအချိန်မှာဖရားသခင်ထံမှာတိုးဝင်မှာအာမင်အဲ့ဒီပြင်သူဘာထပ်ပြောလဲဆိုရူဘင်ရဲ့အတိပဲတို့ပြည့်ပြည့်ယခုငါလင်သည်ငါကိုချစ်လိုက်မယ်သဘောကတော့လောလောဆယ်မှာတော့ယာကုပ်ကသူ့ကိုမချစ်သေးဘူးဒါပေမဲ့ဒီကလေးအပြင်သူဟာဘာလို့ prophet ပြုလဲဆိုငါယောက်ျားငါကိုချစ်လာတော့မယ်ဝါနော်ဒီနေ့သင်ယူပါယုံနဲ့ယုံကြည်ခြင်းနဲ့လေးအားလို့ဝန်ခံနိုင်ဖို့လိုတယ်အာမင်မြန်မာနိုင်ငံကလောလောဆယ်ချီနေတွေစိုးနေဒါပေမဲ့မြန်မာနိုင်ငံချီနေတွေကောင်းလာတော့မယ်ဟာလေလုယာငါမိသားစုတွေကောင်းချီးရတော့မယ်ငါတို့နိုင်ငံနိုးထမှုတွေဖြစ်လာတော့မယ်လေအားလို့ဝန်ခံတာဖြစ်တယ်သူ့ရဲ့အခြေအနေကို तू မကြည့်ဘူးသူ့ရဲ့နော်ယောက်ျားရဲ့တုံ့ပြန်မှုအပေါ်မှာလည်း तू ဝန်ခံတာမဟုတ်ဘူးဖခင်သခင်ကိုမြင်ပြီးတော့ဝန်ခံနေတာဖြစ်တယ်ဟုတ်ပြီအဲ့တော့ဒီလေအားရဲ့တတ်တာဟာတကယ်ကိုသင်ခန်းစာယူစရာဖြစ်တယ်ဒါပေမဲ့ရူဘင်ကြောင့်ကိုကျွန်တော်တို့ကြည့်ရအောင်ရူဘင် ਨੇ ပတ်သက်ပြီးတော့ပထမအဦးဆုံးကပ္ပောက်ကျမ်းခန်းကြီး49အငယ်34မှာယာကုပ်ကသူ့မသိခင်မှာ prophet ပြုခဲ့တယ်သူ့ကိုနော်ပြောခဲ့တဲ့စကားရှိတယ်အဲ့တော့အတူတကွာဖတ်ကြည့်ရအောင်အိုရူဘင်သင်သည်ငါတာဦးငါအစွမ်းတတိငါခွန်အားအဆအဦးဘုံအထွတ်တကိုးအထွတ်ပြည့်သို့တော်လည်းရေကဲ့သို့ပွက်ထသောသဘောရှိသည့်ဖြစ်၍ထူးမြတ်ခြင်းသို့မရောက်ရအကြောင်းမူကားသင်သည်အဘဤအိယာကိုတက်၍ညညူးစေငါကရင်ထက်တော့တက်လီပြီတကား okay အဲ့တော့ဒီမှာနော်ရူဘင် ਨੇ ပတ်သက်ပြီးတော့ယာကုပ်ရဲ့ပြောတဲ့စကားကိုကျွန်တော်တို့မြင်ရတယ်ရူဘင်ဟာအဖေရဲ့ပထမဦးဆုံးသားဖြစ်တဲ့အတွက်တနည်းအားဖြင့်ပြောရမယ်ဆိုလို့ရှိရင်သားဦးဖြစ်တယ်သားဦးဆိုတာသူများနဲ့မတူတဲ့ကောင်းကြီးခံစားရသောသူတွေဖြစ်တယ်ယာကုပ်ဆိုရင်အဲ့ဒီသားဦးအရာကိုအရန်ကိုလိုချင်ခဲ့လုံးလုံးเนาะအဖေကိုရောအကိုရောလိန်ပြီးတော့သူဟာမရမကယူခဲ့တာဖြစ်တယ်အဲ့ဒီလိုမျိုးသားဦးအရာရူဘင်ဟာခံစားရတော့သူသူ့ကိုဘယ်လိုပြောလဲတင်းတင်းငါသားဦးငါအစွမ်းတတိတနည်းအားပြောမယ်ဆိုအဖေရဲ့အားကိုရမယ်လူငါခွန်အားအဆအဦးဘုံအထွတ်တကိုးအထွတ်ကောင်းကြီးခံထိုက်တဲ့လူဘုံကြီးပြီးတော့လူတွေအားလုံးရဲ့ရှေ့မှာရိုသေထိုက်တဲ့သူဂုံနဲ့ဖျားသခင်သူ့ကိုဂုံအရှိန်အဝါနဲ့ဖြစ်ပေးမဲ့လူဝါကျမတို့ဘယ်နှယောက်ဖြစ်ချင်လဲအဲ့ဒီလိုမျိုးဟာလွန်မိုးနိုင်တဲ့ဘိသိက်တွေဂုံအရှိန်အဝါတွေကောင်းကြီးမင်္ဂလာတွေအစွမ်းတတိတွေအဖေအားကိုရတဲ့လက်ယုံဖြစ်ဖို့ရန်အတွက်သူ့ကိုဖျားကပထမဦးဆုံးသူ့အမေလေးအားအဖြစ်မျက်နှာသားအဖြစ်မွေးဖွားလာစီတယ်ဒါပေမဲ့လေသူဟာအဲ့ဒီအပေါ်ကကောင်းကြီးတွေနဲ့လွဲသွားပါတယ်โอเคကျမတို့ဘာကိုကြည့်တွေ့ရလဲဆိုရာကိုရဲ့ကောင်းကြီးမှာနှစ်ပိုင်းရှိတယ်ဒုတိယအပိုင်းမှာကြာတော့ဆက်ပြီးတော့ပြောတယ်သို့တော်လေเนาะဒီစကားလုံးလေးက
จ้าตลอดยินตรงเสียก้าวในสกลงพี่เด้เนาะช่วยเลยเอ้เมียก้าวจี้อะไรตลอดยินตรงเสียก้าวในสกลงพี่เด้เนาะช่วยเลยเอ้เมียก้าวจี้อะไรตลอดยินตรงเสียก้าวในสกลงพี่เด้เนาะช่วยเลยเอ้เมียก้าวจี้อะไรตลอดยินตรงเสียก้าวในสกลงพี่เด้เนาะช่วยเลยเอ้เมียก้าวจี้อะไรตลอดยินตรงเสียก้าวในสกลงพี่เด้เนาะช่วยเลยเอ้เมียก้าวจี้อะไรตลอดยินตรงเสียก้าวในสกลงพี่เด้เนาะช่วยเลยเอ้เมียก้าวจี้อะไรตลอดยินตรงเสียก้าวในสกลงพี่เด้เนาะช่วยเลยเ
Kera, Payaga, Dodole, Dodole. She get a potato the boshi, the period, too much and no mayaya. Ruby at the dama. Do it appear to go, gongji beta, my hope penny. Don't you have in Jomizona? Jane the Luram penny, huh? Do appear to go, meha, matumia gabu. Jane lighted to appear. Pajam molo lays or Ruby at the daha. Jilo we potari at the dashi de drajang. Matinyane at drajang. Tue at the daha. Lo shani de at drajang. Jane yaini de drajang. Palomio do yang yang kele. Tu a peye mema. Ya kela ye joma. Bilahane tuha. Ma yuene. Ya kela tis one kama. Bilahaga. อ๋องูจุ้ยเดบาบลูสตุ้ยตะเข็มมาโอ้ยาคีละเรยาคีละเตซงเนี่ยเฉยมาบีละหางูจุ้ยนี่เดฮะไอ้เฉยมาตัวตั้วไปแล้วอควินงาวอยู่ไปบีละหาเนี่ยตั้วไอ้เดตัวตะเกรออะไรอะญูตะเมียตู้อภัยเมม่าဖြစ်တယ်โอเคဒါဒီလိုလောက်ချင်းอ่ะตู้อภัยကိုလဲမယိုတရားကြတယ်ပြီးတော့ဒါဟာမိသားစုတွင်ဖြစ်တဲ့အတွက်ကြောင့်မလို့ဘလို့မှဖျားသခင်ရဲ့ရှေ့မှာမလက်မခံနိုင်တဲ့အရာဒါမဲ့ passion သူ့ရဲ့เนาะဒီမကောင်းတဲ့စိတ်ကိုသူဟာမထိန်ချုံနိုင်တဖက်မှာကသူ့ရမယ်ကောင်းကြီးတဲ့အများကြီးရဲ့အားဒီအားလုံးကသူ့အတွက်ရည်ရွယ်ထားတဲ့အရာတွေဒါပေမဲ့လေသူမရတော့ဘာကြောင့်လဲဆိုသူ့ရဲ့စိတ်ကိုသူမထိန်နိုင်လို့အဲ့ကျမတို့အသက်တာမှာတတိထားဖို့ရန်အတွက်လိုတယ်ကောင်းကြီးမင်္ဂလာဆိုရင်လူတွေအားလုံးကမျက်လုံးကျေလာတာကောင်းကြီးရမယ်ဆို ยาเอลอเลยผิดตึมมาพยาไอ้ก้องจี้อ่ะอย่างโกจมารุบวชตัวโลอัดเดอเยจี้เดก้องจี้ขันซะตามันมะหุยโยโยปะสันยาดาเนี่ยไม่ดูก้องจี้ชิบิเฮ้ซุตูไอ้หลูหาอ่องเมหมู่ฤลุ่ส่องลียายามาญัตนะดายะฤลุ่ส่องลีเลยามาทูช้าเดเนาะเอลอเมียวชิดาผิดเดไอ้จมก้องจี้มิงลาจมารุหาสางะพุโลเดทำไมก้องจี้อูสางะเดซุยิงอัตตะตาโหเลยก้องจี้เนี่ยปะตะปิไถ้งเต็งโมยันตัวโลเด ကျမမှုတော်ဆောင်စံခါစားမှာကျမလည်းအမှုတော်စားဆောင်နေချိန်လူငယ်အမှုတော်ဆောင်ဖြစ်တဲ့ချိန်မှာကျမနဲ့အတူတူအမှုတော်ဆောင်နေလူငယ်အမှုတော်ဆောင်လေးတွေအများကြီးရှိတယ်။အချို့တွေကျမထက်တောင်ပို့ပြီးတက်ကြွသေးတယ်။ကျမထက်တောင်ပို့ပြီးအဖိုးခပ်ပေးသေးတယ်။ပို့ပြီးကျန်းစာဖတ်သေးတယ်။ဒါပေမဲ့လေအခုကျမပြန်ကြည့်တဲ့အခါမှာအဲ့လူတွေဘေးရောက်သွားပြီလေမသိ။အချို့လူတွေရဲ့သမားပြန်ဖြစ်သွားတဲ့လူလည်းရ
ပြန်လိုက်စားဟာဘာတွေဖြစ်ကုန်တာလဲအချို့တွေလည်းမို့တော်ထဲမှာအပေါ်ယံလေးပဲပါတော့တဲ့လူတွေလည်းရှိရဲ့အဲ့တော့အချို့လူတွေကအခုလက်ရှိလုံနေတိုင်းရေရှည်လုံမှာမဟုတ်ဘူးဆိုတော့တွေးရတယ်အဲ့ထဲမှာတော့သင်မပါပါစေနဲ့ပြောပါအောင်ငါတသက်လုံးဖျားမှုတော့ဆောင်းမှာဖြစ်တယ်ပြောပါအောင်တသက်လုံးဖျားမှုတော့ဆောင်းမှာဖြစ်တယ်ရူဘင်ကသူဟာရေလိုပဲပွတ်ထားတဲ့သဘောရှိရဲ့ခဏတာပဲဟောဒါပေမဲ့သူရဲ့စိတ်ကို तू မထိန်နိုင်အချို့တွေပတ်စံကြောင့်မို့လို့ねစိတ်မထိန်နိုင်မယ်ねပတ်စံတော့ပြန်လိုက်သွားရည်လူရှိအချို့လူတွေမိမယောက်ျားကိစ္စနဲ့မထိန်နိုင်ဘူးအာဒီမိမကိုမရရင်တေပါတော့မယ်အမှုတော့လည်းမဆောင်ရရင်ရတယ်အကောင် give up လုပ်တယ်ဟာဒီမိမကိုရမှာဖြစ်မယ်အဲ့လိုမျိုးသင်ဖြစ်တယ်ဆိုရင်အသင်မယူတဲ့နဲ့လူပဲဖြစ်တယ် okay ကျွန်မပြောမယ်ဖျားသခင်နဲ့တော်မသင်ဟာလဲပြီးတော့ဒီလူပဲယူရမယ်အဲ့လောက်တိအသေးအတန်ဖြစ်နေဆိုတော့အဲ့ဒါသင်မယူတဲ့လူပဲဖြစ်တယ်ဘာလို့ဆိုဖယားသခင်ဟာသင်ရဲ့အိမ်ထောင်သင်ရဲ့မိသားစုမှာနံပါတ်1ပဲဖြစ်တဲ့ဖယားနဲ့သင်ကိုလွဲစေတဲ့လူဟာသင်အတွက်ဘလို့မှဖယားပြင်ဆင်ထားတဲ့လူမဖြစ်နိုင်အာမင်အဲ့တော့ဒီမှာ तू အဲ့ဒီသဘော तू အဖေနဲ့ तू နဲ့ဂျားရဲ့ relationship ကိုဒီလိုမျိုး तू ဒီအမျိုးသမီးနဲ့ तू နေလိုက်မယ်ဆိုရင် block ဖြစ်သွားမယ်ကောင်းကြီးမင်္ဂလာတွေ block ဖြစ်သွားမယ်ဆိုတော့ तू တိတယ်ဒါပေမဲ့လေသူဆက်လုပ်တယ်အကျိုးလူငယ်တွေဝမ်းနေစရာကောင်းတယ်နော်ကျမတို့ကြည့်ရဲ့အခါမှာဒေါသထွက်တာလေးတစ်ခုနဲ့စိတ်ဆိုးဒေါသထွက်တယောက်နဲ့တယောက်နော်အခင်းမကြေနိုင်တာလေးတစ်ခုကြောင့်နဲ့အမှုတော်တွေကထွက်သွားတဲ့လူတွေတွေ့ဖူးတယ်ဖခင်ကြောင့်မလာတော့ဘူးဖခင်သခင်နဲ့မဆက်ကပ်နိုင်တော့ဘူးဆိုတဲ့လူတွေရှိရယ်ဘာလဲမတိကြည်啊ရိမ့်ညိုင်းနေတာတက်တာကရေလိုပဲပွတ်ထားနေကျမတို့ဘုရားကရေလိုမဖြစ်စေချင်ကြောက်ဆောင်လိုဖြစ်စေချင်တယ်
ตีตั่นเนี่ยอัตตตาဖြစ်စေခြင်းနဲ့အာမင်ယေဇူရာဘာဖြစ်လဲလေးတိုက်တဲ့ဘက်ကိုအကုန်ရိမ်းတာဖြစ်တယ်เนาะယေဇူရာကเนาะသူခုခုကသူ့ကိုလာရရှိတယ်ဖောက်ထားတယ်เนาะဥမာဆိုပါဆိုမြောင်းနေပါလေဆိုဖောက်ထားတယ်ဆိုဖောက်တယ်လာရတိုင်းသူကစီးသွားတာဖြစ်တယ်သူသူရက်လို့မရဘူးကွန်ထရိုးလ်လို့မရဘူး ဒီကျမတို့ဘုရားသခင်အဲ့လိုမျိုးမဖြစ်စေချင်ဘူး။ဘုရားသခင်တင့်ကိုထိန်းချုပ်လို့ရတဲ့အတ္တတာဖြစ်စေချင်တယ်။အာမင်။အဲ့တော့เนาะယာကုပ်ကဒီသူ့သားအဲ့ဒီလိုမျိုးသူ့ရဲ့မိမနဲ့ဖောက်ပြန်နေဆိုတဲ့အရာကိုเนาะသူအဲ့ဒီအချိန်မှာဖြစ်ဖြစ်ချင်းတော့ကသူမပြော။ဒါမဲ့သူတေခါနီးတဲ့အချိန်မှာတော့ပြောတယ်။ဒါလေးစိတ်ဝင်စားစရာအချက်တစ်ခုဖြစ်တယ်။လုံးလုံးချင်းတော့ကမပြော။ဒါမဲ့ ကောင်းကြီးပေးတဲ့အချိန်ကျတော့ထုတ်ပြောတယ်။ဒါကြောင့်မလို့လေဆိုတော့ယာကုပ်သိတယ်။ဒီလိုမျိုးပွတ်ထားတဲ့သဘောရှိတဲ့လူဟာဖခင်ကောင်းကြီးပေးလို့မရဘူးဆိုတာယာကုပ်သိတယ်။အဲ့ဒီအတွက်ကြောင့်မလို့ယာကုပ်ဟာရုဘင်သူ့သားဖြစ်တဲ့သားနဲ့သူချစ်တယ်။သားဦးဖြစ်တယ်။သူသူ့ရဲ့သားဦးအနေအထားနေပြီးတော့เนาะသူ့ရဲ့ ပထမဦးဆုံးသားနေရာကနေတော့သူမစွန့်မြို့ကသားဖြစ်ကနေစွန့်ပြီးဆိုပြီးတော့မပြောဒါကြောင့်မလို့လေဣသရေလဆန်နွယ်ထဲမှာရုဘင်နာမည်ဆက်ပါနေသေးတယ်ဣသရေလဆန်နွယ်တနေ့ကြာလို့ရှိရင်ကျမတို့နော်ယေရုရှလင်မြို့တဲ့ကိုဝင်တဲ့အခါမှာတကားပေါက်16ပေါက်ရှိမယ်အဲ့ဒီမှာဆိုရင်နာမည်တွေတက်တဲ့အခါမှာဣသရေလဆန်နွယ်ရဲ့နာမည်ကိုတက်ထားမှာဖြစ်တယ်အဲ့ဒီတကားပေါက်16ပေါက်မှာသူ့ရဲ့နာမည်ရှိနေ
ကျွန်တော်တို့ရဲ့အသက်တာကိုအပေါ်ယံလေးပဲအဖေရဲ့သီးသန့်ကောင်းကြီးပေးတဲ့ကောင်းကြီးမင်္ဂလာကိုတော့မခံစားရဘူးဖြစ်တယ်။ဝင်နေစရာကောင်းတယ်။အချို့လူတွေကနာမည်ကတော့ဖျားသားပဲ။ဒါပေမဲ့ကောင်းကြီးမရှိ။ဘာကြောင့်လဲဆိုတော့အသက်တာဟာတည်ကြည်မှုမရှိတဲ့အတွက်။အသက်တာကစိတ်အလိုကိုအမြဲတမ်းလိုက်နေတဲ့အတွက်ကြောင့်။ကျွန်တော်ပြောမယ်စိတ်အလိုလိုက်ရမှာမဟုတ်ဖျားအလိုလိုက်ရမှာဖြစ်တ
Jemaru ye seka jemaru go swing in a kamar. Kali ma mana beri go swing in dade. Ini time life me so ye, then ayu pi tuali me. Then kau jem mingalan ye luai tuali me. Jemaru siapa go over sa kani de angge caw si ma di lu biar. Do ya re tui do jem si be yungji do sini down ya mi. Tui do jem si do dumi di ga lekai we love shot tato line the bone ne tui. Toto do di sini kwa si do tu. Pula itu mian orang mati cido tu pihue. Tara piai letoma dzon daku yami hu mati masih ni. Tapi apa le? Akelo cemaru di cemaru seka mati nyemu, hualolo, dialolo, lekai we. No ta ta dek kama yin yane, lain de bolu pih ni me, yelo we pih ni me, soye. Cemaru ha piyad kinsi ane bama yama mubu le. Wah, elok tiada mah payah bahang mulu mati cijeng u mona le, bahang le suro mati cire luri ha payah tak kengu melizare duri, pade. Aku demyo, toja demyo, aku demyo, toja demyo, ada payah u melizara, payah u macau dah pade, payah u caw impio impio le dang luar, ame, payah u cete suye, caw te suye, payah ye zaga u natang boyan dr luri. Rupanya mewah tiji zua, ye tiji mesiu. Eh jangan cuma dia tuji masa kanji ngam ale cuma rumyan ale kanji ngangga no Deborah katu ye ambuet cingu sore cingpi de Deborah zua idrila nangeye dia tuji mat dia pi de tuha idr di terus setai de kama. Ambue kene kama tu ye ambue tercene ma blue so de suro cuma rupa jia. Ida kah meno di Deborah nai padu. Ida kah amyo di barai lay yongpi. Barai nau ma jai teh do pi lay jai. Rupa amyo niya cang tu tu nai senalong pi atan jem niya jai. Nau de penten di tom ni dengu natam jengah tam jama abe jam thay ni. Rupa amyo niya cang tu tu nai senalong tun tu jem niya jadi deka. Ji. Ruben mew ha, pertama uzon. Ruben mew ni deh ni ama. Tua abis tu lah setai poyan tu kore. Laba, ngaruh itu rela amnyuri. Jendure ko mount up poyan tu setia awam lo kore kama. Ruben mew dia bahpi deh le. Hey, ngaruh time. Ngaruh lama no jendure ko cemau me. Sena long piatane, piatane so lama. Pertama uzon kama ro lama lama biore. Tapi me now depan.
Then the Tom is then would not ham jing at down jam at high. The poor palace are not the college out. Maludo Wauqua, Marudi, the town jali, my becanali, maybe Minu at the Arunat home. Minu Aumimala, Minu Papia Omle, Maru Susan Ome, Ne Ome, so bro, sing along, don't so. No, the Taniabim, sing along, don't do race, or Taniabim, don't so, Pierre Lupura, Tuamalolo, Matuamalolo, Lok Malolo, Malok Malolo. Sing along a jing I need, Hualolo, Dialolo, confused Pierre, and Yerema, Lochin the Lolo, Malochin the Lolo. I don't want me, I'm more so me so le, the gaze out. Mazamus or Mazane, Payato attachment is only the gay attachment, machine lemmachine, hololo, dilolo, and gomla, maloing gom, and I never jar and the gomji and me up here. Ruby, I love you, Peter. Ruby at the Taha. The zone, the cune, but the beer, teaching, moon machine. Any a belouti goose a lace or a two yet a new a sense of new night, the coolonga, a little pitwa. To Tammy, Bob Larry, a tea, and it lure halle. Nine and a pet the piro, the gero truha. Ta uri pite, pure mezo, a gizo. Any and if you season are a lure, popiro am tawin juama. I run nine and tongue, I don't meta yame. Toa time, so pure trua, I don't know you say the shiame, a sa. Matai pain, eh? Don't so lonely. Some pitcher machana mupini. Any tochon truha, nine yama. Luan mo nine, a quaint a ye, some shom doare. Miss it, and you ain't don't so many. I ain't two women in it. Payard can pay me a queen a ye, so shown to Ali me. A churia, two women in it. Now judge and care. Pure mau, two women in it. Don't so many in it. Some bitch a child may change out be pity. I chose some bitch a digger. Now jama chara. Some bitch a machara, a do way pity. Now jadwabi. There's some bit I ain't now jadwabi. To me, I win on a piwa be lonely, Tima Kuma Sabi getting in Lakan, Toto now Janibi. And all Tamele Pioyamis, we know Dinia or Council Molly. Tame, Tita Bobby now Majanero. Tita Bobby, no tonso Loman in Ero. Lomes, we all in the carre a pillow. No, Ruben at the Taha, no Dilomio at the Tapje, a Togo Yako Hatani Aniro Mapebu, Tabi make Kongji Pazia as a guard Kuma machine. Kaunji Pace is a god, Kuma Mishi. Two way last or tomorrow, no, not to chance at Kuma, tomorrow dinima, a pianchi to Amma Pede, Yako, a kaunji, and Moshi, a kaunji, Tiagaro, winning parking, and not Tiagaro, the gate parking pede, not earthly further, the Kuaro, spiritual father pede, and Moshi had 3 winning gowns on pede. Moshi got the rubbing of blue, pure the lay, no, Tiahoya Jan, Kanitonsa Toma, Tiahoya Jan, Kanitonsa Nechama, Rubin Yomate, at that shame, three Ludo di Miabazi, though. Ruben and your mate. But the name of them is Ruben, Mateau, Mino, Lumialim, Tabebe. Ruben to Gangi at Akome. Judaro, you know, Jenny and Mun radio, Moshi, Pere, Gangi Aro, Alumumo, a shape, Moshi, Gangi beer. Three and Nakanapata prophecy, pure a shape. Tell me Ruben Jaro, Mimatea wood, and Men Lumialim made, you know. Same with Zazia, Jedeola. Tell me, May, Mayswe, Mateo, young Meshida. Special blessing machine. Jamari at the dam, Mateo de May, at the shin at the dam of Pibazine. I mean, not Jim Jambiome, Mateo de Maybe, at the shin at the dam of Pibazine. At the shin a galama, two jarry gongji minglane, shall land nine at the dap Pibazi. Amen. Amen. Hallelujah. Hello. Jamaru Jens are in my Gigi car, a chum Luria at the ajay shin. No, my Matushala. အသက်960ကိုနှစ်အသက်ရှင်တယ်မတူရှလာဒါပေမဲ့လည်းမိတ်ဆွေတိလားအဲ့မတူရှလာနဲ့ပတ်သက်ပြီးတော့ကျမတို့ကြည့်ကြည့်တဲ့အခါမှာကျန်းစာမှာနော်သူဟာဘာမှအများကြီးလှုပ်ဆောင်ခဲ့တယ်ဆိုတာမတွေ့ရဘူးသူရဲ့မျိုးနွယ်တွေအကြောင်းနော်အာရန်ကနေပြီးတော့စီဇန်နဲ့မျိုးနွယ်အကြောင်းပြောမှပဲသူ့နာမည်ပါတာပဲကျမတို့တွေ့ရတယ်ကျန်တဲ့နေရာမှာသူ့အကြောင်းကိုကျမတို့ဘာမှမတွေ့ရဒါပေမဲ့အသက်အရှိဆုံ
she didn't know who lady Jan's arima. A mi ma pio in it, the cool lepi pit, not cool lepi pito, madan, nene, jansa, o tema, holy Bible tema, she didn't know who bula. Tama machine ubi de, one is a day gone. Tu han name vechide, at the best she de, pa ma, paia, she mama, madan, mowin moo pinned. A tomorrow at the dama, at that doshin ide,
Reuben lo bo ma the ya bu me myo ne ro ma pyet twa ya bu atat do shin ni de lu re le a mya yi ro shi ba de da mai mai swe Reuben ha juma ro chan sa ma chi chi de a kha ma tu ne patat pi ro tin tin sha sha tu ye myo nwe ri ye tin sha de a ya ri ba ma juma ro nau ma ma myin ya ro wo phit da wan ne sia tik kaung de tu ha phaya thakin ye boun naw mie ji ma tin sha tin di a dai ma tin sha khe Bajangle Tiji de atata machine at Raja. A tomorrow at the Daha Payaya tree mare gongji mingalane at the Shimoyan de Lure. Piba, I need a special blessing. I need a special blessing. General blessing, Mahobu. General blessing, Mimatebu, the Shiame, Lumiame, Alokaliro Mabione. I want a special blessing. Jamane to Piba, I want a special blessing. Ame, tu jari kaunji mingala go lojene. Jano ye nemene lare titan kaunji mingala lojene. Yebu ya kaunji mingala mahobu. Holule kanza dilule kanza kaunji mingala. Adudu miyo pioji lojena mahobu. Tu jari kaunji mingala. Payat kin jano neme. Jano nemene titan lare ya lojene. Ame. Ela mi pichene suno. Jumaru tatama. Tiji boyan dwa lo ade. Tomorrow that I have man can a switch him murego, ne time a puny pullo, may say Tila. Tomorrow a switch him muriha, tomorrow jake the yame yari pite. And tomorrow man can so a switch heba. Your name a piat can shame a change in a gongji or chubby tare, bago than juimale. Yeshu got than juigere. This sapiro yeshu a lang or juivo yend a lure. Amen. And tomorrow. Tambo Tatabulure. A to the me Ruben ha ta a cheese on pite. A pay tangani, a pay a layon, a pay a bow, a pay a de go, a to a take piyama, do ye a quit a ye. A cho lure ha payak and pay a quit a nyashi. Throw poenji ma chila meso ye. Nienta meso ye a quit a ye. The mere a quit yo machi. Pamahore ha da genie. Oma pay a mema da ji. Yame kaunji o machi. Jama pyo me. Then queen yai yatala. Then po pido tambo tame. A queen mayare lure roma bioba. A pe ya go ye. A queen ye ta usore kamji mingalago. Yabo a queen ye she dane. Tambo matare at jamulo. Song shon kayare. Then ima payag and mezu nali zijene. Ya tare a queen ye do tambo taba. Tambo matabene. Yellow with potare da da shire. Say it a low with light to amezoi. A queen ye is so showing a lame. Bibo, Matinia genio, my other dariane. Peshame. Ame, peshame. Lomolo, Malomololo, Lope, Lemolodo, Pianlo de Jenny, Peshaba. We ware a Jenny, Peshaba. Payay and Nago Labiso, so down like bar. A pigo jauba, a pigo nea, mbine. Ame, a daha. Ruby at the dab Ruby and one is a cone, Jim Pio de Lube. Now, ma, two immune in a better be two jarre ya, but a kuma jamaro mamia, Pajang Lizzo, a peo, winning gowns on yo, pugging yo, goranga, nayao salon at two poma, gongji, mabe kate at the jump shed. Pajang mabele, Ruby han, now be a lay larry at the dam sheetra. Sapiro a lube. We were at the dane with two at the dago, shelf lanked it to jump it. A chum new radio, Jamara Jirica, a chol luria, a mari locabar. The may pian lay larry, so a tin shot it. No, through it, pian lay moo, mear. The may rubin it to a mune garro. Tin shot it, pian lay moo to kuma machike. The may jamaru mari sune, thou shalt some marble moho. Pian lay la tapu and roll it, they go ye jeed up shed. Amen. Okay, Daro, Rajmar Batama Uzo, Ruby at the dap shed, Ruby at the Danijmaru, then you yare a yagaro, Dijiba. Say it alone, now go with Malayne. Okay, Dudialo, Shima. A Shima at the dago, Jamaru Jia Kama, no, do ye a pay, Yakoka, blue, kamji bale, and then Nama, Jamaru Miarek, Baljan, can you lisa go and nga in coma? Shima ne lewidi, ni a go pee. Adama Mugo, Jandi, a dime peasy javi. Now when you need to roll, Leo watch a muredo, moya. Nga bony, throw seaway, and a thema playa. Throw the amnetra, you loo at the good, the javi. Kolo do live in Yogo, Pio Piajavi. Throw pins wa trotto amye. Gentans wa do da di changing o kamazi do. Yago amyo, Idrela amyo daro rin, throw gonga, quepia pian lun zimi.
Aduh di mana? Si mau ni lewi jangan, cuma tu dua niara. Cuma cuma di tempat jodoh aja ni. Aduh si mau jangan cuma ruji dekama. Tu ne tu ni lewi ga. Dota alon cido dupi deh so cuma niara. Baca mulu leh so cuma ru di mana? Angin kocau mah. Tu ru di amnya cuy lu tak kota jabi. Baca mulu ngabung di tu ru siwe ya ni. Atem apa ya? Apa yang kau orang ambil ni? Doa ciri atau jamu lo, ngaturun yang mampu. Hei, orang ngaturu go, kaumji mampi naimu. Hal, cuma orang ini so pial eh. Doa liji halu kun lo pilih piyo, oh, halimya, kau tabe, kaumji pibala. Cule lo we pial pial kaya le, ceno le pial tabe le, ceno kaumji pibala. Tapi me doa ni yang ciri deh. Apa lu kongji ni mian aina le? Cuma biar me kongji so pesan me macam ni, cuma pesan sih. Me nama bodoh macam siro, me ima le macam siro, kelir le macam siro, bodoh macam siro. Balu le, doa tua le doa jang. Bodoh macam tu lu bermain lu le macam siro. Pesan no sih, me kain lu bodoh macam kain lu mian. Bodoh macam nama mana aina? Pesan dola tini cip bermain soi nama bodoh macam tu nama lama ni. Baca mulu le, doa yang ciri doa. Siapa yang nama hari luar pasan jahin bios luar semua ni bersih macam ni. Nita silo tu nama siapa ni luar? Hoje mah holi. Si mau ni betul biro tu ye apa ha? Ya kau ha kaumji pisa kata kuma mah biok game soalnya cuma tu ya. Apa cuma uzung dia cuma ruben apa kaumji bela? Mabeu. Dudia ta si mau apa kaumji belo ya la? Mabeu. Baca mule doa cote. No, tuhro balu tu le suro. Tiya ma, tu ye ni ma, di na suro, mewut mika, si ken suro mewut ma tua biro no, lepas tua le kama, eh mewut ma si menda ka, si ken menda ka tu ni ma, mati aja lai de. Mati aja lai de kama, tu pian lai de kama, no ukar ngoji cama ne pi, no mita suro pian biu pian de ka, tu aku le ayang o say suro. Di ni aku alang say sura ba, okay? Di si mam tu yang bersay sura rumah, hobo alang a tu tu say sura. Tapi si mam ni lewi ga, belu cian le sura. Cianen ni kuri le papa, no teruga. Adi hamo mene tu ye ta si kian la, abio dinau tu mila tau ne kama. Ema, abio le sura. Okay de, meno re de, no meno ngaru ni mau lu jene sura. Meno mewal lu re alang, yau cari alang. Ye biarli mengelak ujua me, sebab tu, tu biore. Ye biarli mengelak ujua so, ha, ha, ni sekian mana le, no, di nanya nane, lepas mema ujian apa dia dah, ya de, babel loya loya, no, cakap luri lupa no, mema ya me so, babel loya loya, babel pisa ya, hola, okay, ho babi no, aro di mana sekian mana le, elu be tu, wah tu temyolong ha, no, tenai ngelong a luri go, tu ha, ye biarli je mengelak ujua, yau cari kono. Tegen hano, eraga, ya aku tari ka trick lau dah. Terus lena, pihon biru terus time sura ajan apa sih dah. Tapi aku sih kau ni, elu mew ajan ajan jare, say so jara, alam adu duwe ni kore alam adu duwe. Tapi mew rego tua tay le tayo tua tada benyau beli ti lah. Si mau yang lewe benyau beli sih dah. Benyau beli mew rego wino apa itu yu alam alu rego aku untap lai. Yau jahsi demi alam untuk lain, tapi buat balas so lumiu tuh untuk dapat. Yau jam siapa buat tu, tapi miu pun alam yang aru, lino. Aro yau cari agung untuk deh, biro miu masih terasa ni kelede, memari agung untuk ruha, suai kolare, acu luri go untuk ruha, biasi belaide, biasi tu ni apa so mesti aja nak buat. Tuh ni mahu biasi lo tuh amom biro. Tapi kalau zahir dah, tapi turun leh, turun mohonnya lulu, we mati aja nih lupa yang pula. Cuma doa ye pula mah. Ini ambu jauh nih, jago ka bahpi oleh so, mino alu lop de ayaga, ngapu mah, doka biran nih tu tu be, dimu mah sih eh, kahana nih lulu, cari soye, ngau tajale me, ngau jene ni agoreo, mita zoom nih alu. Doka yau yale me, tapi terus ramnya nama tau, terus apa yang nama le terus macam apa, jangan mita semua ni nama le macam apa, eh ni kau ni apa, terus
သူရဲ့စိတ်အလိုကိုလိုက်ပြီးတော့ပြောပါအောင်စိတ်အလိုကိုလိုက်ပြီးပထမရူဘင်လဲသူစိတ်အလိုကိုလိုက်ပြီးတော့လုပ်တယ်ဒီမှာနောက်တဲ့ညီကိုရှီမောင်းလဲသူစိတ်အလိုကိုလိုက်ပြီးတော့တွတ်တက်လူမျိုးတုံးတက်တယ်လူတယောက်ကိုတတ်ဖို့ဆိုတော့လွယ်တဲ့ကိစ္စမဟုတ်တမျိုးလုံးတက်တာဘယ်လောက်တောင်မှဒေါသအထွတ်ထိပ်ကိုရောက်နေလဲဘယ်လောက်တောင်မှရက်စက်ဖို့ရန်အတွက်သူတို့ဟာနှလုံးသားရှိနေလဲဆိုတာမြင
ဖျားသခင်ကိုဖြည့်ရှင်းခွင့်မပေးတော့တဘောကတော့ငါတို့ပဲဖြည့်ရှင်းမယ်ဖျားသခင်ဖြည့်ရှင်းမှာမဟုတ်ဘူးမလားငါကိုယ့်ဟာကိုယ်ဖြည့်ရှင်းမယ်ကျမတို့ပြည့်တနာရဲကြောင်းတဲ့ခါလူတွေကျမတို့မတရားလုပ်တဲ့အခါမှာဟုတ်ပါတယ်ကျမတို့ဒေါသထွက်ကြတယ်ဒါ normal ဖြစ်တယ်ဖျားဘာကြောင့်မလို့ကျမတို့ရဲ့အထဲမှာဒေါသဆိုတဲ့ဒီ system လေးပေါ့နော် triggers လေးကိုကျမတို့ကိုထည့်ထားပေးလေဖျားမထည့်ထားပေးရင်ကျမတို့မှာဒေါသထွက်တက်စရာအကြောင်းမရှိဘူးလေနော်ဒါပေမဲ့ကျမတို့ဘာကြောင့်ဒေါသထွက်တက်လဲဆိုဖျားသိအောင်လို့ဖြစ်တယ်ကိုအနိုင်ကျင့်ခံရပြီဆိုတာသိအောင်လို့အနိုင်ကျင့်ခံရလို့အလိုလိုနဲ့ဒေါသထွက်လာဟုတ်လားအမတရားလုပ်ခံရတယ်ဆိုတိရအကယ်လို့ဒေါသသာမထွက်တဲ့တရားအနိုင်ကျင့်ခံရလဲပြုံပြုံမဲအဲ့လိုဖြစ်နေမှာပေါ့နော်ဖခင်ကအဲ့လိုလည်းမဖြစ်စေချင်ဘူးဖြစ်တယ်โอเคအဲ့ဘာကြောင့်မဒေါသထွက်လဲအနိုင်ကျင့်ခံရတယ်ဆိုတာသိအောင်လို့ဒါပေမဲ့လည်းအဲ့ဒီအရာဟာဘာလို့ဖို့လိုအပ်လဲဆိုထိန်းချုပ်တက်ဖို့ရန်အတွက်လိုအပ်တယ်ဒေါသထွက်တိုင်းကိုယ့်ကိုဖြည့်ရှင်းခြင်းတယ်လို့ဖြည့်ရှင်းလို့ရတယ်လို့ဖခင်ကခွင့်ပေးလိုက်တာမဟုတ်အချို့ကပြောတယ်ငါဒေါသထွက်လို့လုပလိုက်တယ်အမေသူ့မှာလုခွင့်ရှိတာကြားနေရပါနော်ပြောပါအောင်ဒေါသထွက်တိုင်းလုတ်ခွင့်ရှိသွားတာမဟုတ်ဘူးဒေါသထွက်ရင်ကြိုက်တယ်လို့လုတ်လိုက်လို့ဖယားကင်ကျန်းစာမှာခွင့်ပေးထားလားမပေးထားဘူးတဘောကဒေါသထွက်လာတဲ့အခါကိုယ့်ကိုဖြည့်ရှင်းတာဖယားသခင်ကိုမလိုဘူးလို့ပြောလိုက်တာနဲ့အတူတူပဲဖယားရောလိုမျိုးမဟုတ်ကျမတို့ကိုဒေါသထွက်တဲ့အခါမှာသူ့စီကိုလာပြီးတော့ဖယားသခင်ကိုတော့ဖြည့်ရှင်းပေးပါလို့တောင်းဆိုစီချင်တာဖြစ်တယ်အာမင်အဲကြောင့်ကျမတို့ပြည့်တနာတွေချို့တွေမတရားတာတွေမြင်တဲ့အခါမှာသောသားတွေထွက်ပြီးကိုကကိုလက်တော့မပြန်နဲ့ပတ်မစဲနဲ့ဖျားပြုံလာပြောပါကိုရောမတရားဘူးကိုရောကိုရောမားတယ်ဒီအမှုရအတွက်ကိုရောကိုတိုင်းစင်းကြွတော်မူပါကိုရောအကြည့်ရှုကြွပါကိုရောအမှုပြုပါကျမတို့ပြောဖို့လိုတယ်မဟုတ်ဘူးဆိုရင်ရှီမောင်နဲ့လေဝိလို့ဖြစ်ကုန်တော့မှာတမျိုးလုံးကလူတွေဟာအပြစ်မဲ့တဲ့လူတွေဖြစ်ပါတယ်တကယ်တော့မားတာရှေခင်တယောက်ပဲကြံတဲ့လူတွေမားတာမဟုတ်ဘူးဒါပေမဲ့လေသူတို့ဟာအပြစ်မဲ့တဲ့လူယောက်ျားတွေအကုန်လုံးကိုသူတို့တပ်ပလိုက်တယ်။အဲယောက်ျားတွေမှာမိန်းမတွေရှိတယ်၊ကလေးတွေရှိတယ်။ဘလောက်ထိသူတို့ဝမ်းနေစရာကောင်းမလဲ။ဘလောက်ထိသူတို့အတွက်ကြီးမားတဲ့ဆုံးရှုံးမှုဖြစ်မလဲ။ဒေါသကြောင့်အပြစ်မဲ့တဲ့လူတွေပါကုန်၊သေကုန်ရတယ်။မိတ်ဆွေသိလား။ဒေါသကြောင့်ဆုံးရှုံးမှုဟာအယံကိုကြီးရဖြစ်ပါတယ်။ရှိမောင်ဟာအဖေစီကနေကောင်းကြီးမရတော့အဲ့ဒီပြင်ကျမတို့ကျမ်းစာမှာနောက်မှာကြည့်တဲ့အခါမှာဒါဝိဒ်ရဲ့တက်တာမှာလည်းမြင်ရတယ်ဒါဝိဒ်ကအပြစ်မဲ့တဲ့လူတွေရဲ့အသက်ကိုတတ်တဲ့အခါမှာဖခင်ကပြောတယ်မင်းကငါ့အတွက်ဗိမာန်ကိုစောင့်လို့မရဒါဝိဒ်နော်ဖခင်အယမ်းချစ်တဲ့လူနော်ဖခင်ကလည်းအယမ်းချစ်တဲ့လူကျမ်းစာမှာပြောထားတယ်ဒါဝိဒ်ကဖခင်သခင်ရဲ့ရှေ့မောက်မှာဥရိယရဲ့အမှုမှာတပါဖခင်ခိုင်းသမျှအားလုံးလုပ်တယ်တဲ့ကျမတို့တော်မှာအဲ့လိုမျိုးဖျားကင်ပြောလို့ရတဲ့လူဖြစ်ရလားနော်ဖျားခိုင်းသမျှအားလုံးလုတ်တယ်လို့တော့ပြောစရာမရှိဘူးတနေ့မှတစ်ခုလောက်တော့ခိုင်းတာတွေမလုတ်တာတွေရှိနေသေးတယ်နော်ချို့တွေကအာဒါမှမဟုတ်လေချို့လေအတရာမှာ10ခုလောက်တော့မလုတ်ဘူးနော်90လောက်တော့လုတ်တယ်ဒါဝိတ်ကအဲ့လိုမဟုတ်ဘူးအကုန်လုတ်တယ်အကုန်ဖျားကိုယ်တိုင်ပြောတဲ့ကျမ်းစာမှာပါတယ်ဆိုတာ exaggerate လုပ်ပြီးပြောထားမှာမဟုတ်ဖျားအပေါ်တွေပြောထားတာမဟုတ်ဘူးတကယ်အစ်စ်အမှန်လုတ်တာဒါဝိတ်ကအဲ့မတစ်ခုပဲအဲ့ဒါဘာလဲဥရိယကိုတပ်ပလိုက်ဥရိယကအပြစ်မဲ့တဲ့လူဖြစ်တယ်။ဘာမှလည်းသူ့ကိုမကျူးလွန်ဘူး။သူ့ရဲ့စစ်တီတော်သူ့ပေါ်မှာကောင်းတဲ့လူနိုင်ငံကိုကာကွယ်ပေးနေတဲ့လူကိုတပ်ပလိုက်တဲ့အခါအဲ့ဒီအရာကိုဖခင်ကမျက်ွယ်ပြုတ်လာ။အော်ဒါဝိငါအယမ်းချစ်တယ်ဒါဝိလည်းငါ့ကိုအယမ်းချစ်တယ်ငါသူ့အပြစ်မယူတော့ပါဘူးဆိုဖခင်လှုပ်လာ။ဟွန်းဖခင်သခင်ဟာသူ့ကိုပြောတယ်ဗိမာန်တော်တင်ဆောက်ခွင့်မရဘူး။ဒါဝိအယမ်းဆောက်ချင်တာဘာလို့လဲဖခင်ကသူ့အယမ်းချစ်တယ်။ဒါဝိတို့ဗိမာန်တော်ဆောက်ခွင့်မရတာကြီးမားတဲ့ဆုံးရှုံးမှုကြီးဖြစ်တယ်။ကြီးမားတဲ့ကောင်းကြီးမင်္ဂလာကိုသူဆုံးရှုံးတာရှောလမုန်ကတော့ဆောက်ခွင့်ရတယ်မင်းရဲ့သားမှာပဲဆောက်ခွင့်ရမယ်ဒါဝိဟာဗိမာန်တော်ကိုသူဆောက်ခွင့်မရခဲ့ကြီးမားတဲ့အခွင့်အရေးဆုံးရှုံးတယ်အဲဒါမှဒေါသဟာကျမတို့ရဲ့တတ်တာမှာကြီးမားတဲ့အခွင့်အရေးတွေကိုဆုံးရှုံးစေကိုနေခြင်းလိုနေမယ်ကောင်းကြီးခံစားရလိမ့်မယ်အမိတ်ဆွေလိုမထင်ပါနဲ့ကျမတို့ရဲ့တတ်တာမှာကောင်းကြီးမင်္ဂလာအတွက်ပြုပြင်ရမယ်အရာတွေရှိတယ်ဆိုတာသိဖို့လိုအပ်တယ်
Amen. Doda ne atashina, bane tulezo. Mio kopamo matin hara ne ture. Mio kopamo matin hai babimele. Lauma bo. Bea lule laume. Ten le lauma. A chuatinaga, a doda to and bea lube laume lutina. Mahobu, to miamelang in ten ye lauma. Ten amaka, one is a pawenge alu, ah, lonely launora pide. A yakole, laumarore. Doka yawarore. Pia rura pide. ยาโกมตุวะเนตุนอกะลีริมะเรเทมมามาดีเนี่ยยอกลุเตยะจองถั่วยะรอโตดะจองมุโลโกปะวินจิงกะลูริโกบะเพ็ดซีเดเซชิเอ้อห่าอลนตโกกาวซันเนเปียวมุเปียเดโดดะฮะเนาะเปียวะเมซุยตู้อั่วเปตู้จี้ปิรอะเผ่อั่วเลมะซินซาบูอะเมอั่วเลมะซินซาบูเจนเนลูริตั่วเลตุมะซินซาเบลุดาผิดเดดาจองมุโลยาโกกะบาเปียวเลซุลุชิ ไอ้ลูไอ้ไอ้เนี่ยกูยาโกกะบาเปียวเลยคุณน่ะรอจมารู้พะเกดจั้นซอกคณะเราเปลี่ยนตัวบางงงามาเนี่ยงาวิญญาณนี่ตรุเลี้ยวแหวกฉินอหมู่เรดุมะวินยะพะยะเปียวเรงาตรุเนี่ยมะปองหมู่ไอ้ดิเปอ้าวซ้อมมาเปียวเรตรุเปียนสวาถั่วตออเมจันตันสวาตอโดดะดิเจ่งจิงโกคันมาซีดอยาโกอเมียวอิตรีลาอนเวตาโรรินตรุโกงาควยเปียเปลี่ยนล้วนซีมี ဒါရာကုတ်ရဲ့ကောင်းကြီးပေးစကားလေးဖြစ်လို့ဒါဖရားရဲ့စကားလေးဖြစ်တယ်โอเคအဲ့တော့ကျွန်တော်တို့သိဖို့လိုတယ်ဘာပြောလဲဆိုတော့ရာကုတ်အမျိုးဣသရေလအနွေသားမှာသူတို့အားလုံးကကွေးပြားစီမယ်ငါသူတို့နဲ့မပေါင်းဘူးသူတို့ဟာငါရဲ့မျိုးနွယ်မှာကွေးပြားသွားရမယ်တနည်းအားဖြင့်ပြောမယ်ဆိုသူတို့ဟာအင်အားမကြီးအောင် ရှိမောင်အမျိုးတွေအင်အားမကြီးအောင်ကွေးပြသွားရမယ်ဒီစပယ်စ်ဖြစ်သွားမယ်တနည်းအားနဲ့တနည်းအကုန်ကွေးပြပြီးတော့နောက်ဆုံးမှာအမျိုးတွေအနေနဲ့မကြံတော့တဲ့အထိနော်ပျောက်ကွယ်သွားမယ်ဒါပေမဲ့သေသွားမယ်လို့တော့ပြောတာမဟုတ်ဒါပေမဲ့ဘာဖြစ်သွားမလဲကွေးပြသွားမယ်တနည်းအားထဲမှာမရှိအောင်ဒါကြောင့်မလို့ယူရဆိုသူ့ရဲ့ယူရရဲ့ခရိုင်ရှိတယ်နော်သူတို့ရဲ့မျိုးနွယ်ရှိအုပ်စုရှိတယ်ဒါပေမဲ
မယ်ဒါပေမဲ့သူတို့ကဝိညာဉ်ချင်း connect မဖြစ်တော့အဖေနဲ့တားနဲ့ဝိညာဉ်ရေးရမှာ connect မဖြစ်တော့အဖေနဲ့ပဲမကဖယားနဲ့လည်းအတူတူပဲဖြစ်တယ်ဖယားရဲ့ဘုံဟာသူတို့နဲ့ connect လုပ်လို့မရမိတ်ဆွေသိလားသင်ဒေါသထွက်ရင် tension တော့ဝိညာဉ်တော်နဲ့ဘယ်လိုမှ connect လုပ်လို့မရအောင်ဖြစ်တယ်အကျိုးပြောရဲကျွန်တော်ဝိညာဉ်တော်နဲ့ပြေဝဒါပေမဲ့ဒေါသကပဲထွက်နေတစ်ချိန်လုံးအဲ့ဘယ်လိုမှဝိညာဉ်တော်ဟာအမျက်ဒေါသထွက်တဲ့အရာဟာသူ့ကိုစိတ်နာစေတာဖြစ်တယ်ဒေါသထွက်တဲ့အရာဟာတန်ရှင်သောဝိညာဉ်တော်ကိုစိတ်နာစေတဲ့အရာအဲ့တော့ဒီကျွန်တော်အသက်တာမှာဖေရှားဖို့လိုအပ်တဲ့ဒေါသနဲ့အကြောင်းမလို့เนาะကျွန်တော်ဘာမြင်ရတယ်လဲဆိုတော့ယာကုပ်ဟာအဲ့လိုမျိုးပြောတယ်သူ့ရဲ့သားအရင်ဖြစ်တယ်เนาะရှီမောင်ဟာဒါပေမဲ့ငါမင်းတို့နဲ့မပေါင်းမိတ်ဆွေကျွန်တော်လည်းသတိထားဖို့လိုတယ်ဒေါသထွက်တဲ့လူတွေနဲ့မပေါင်းဖို့လိုတယ်အချွတ်ပြောမယ်ဟာဆီမိုင်းအာနာစီအိုင်သူတို့လည်းလူပဲလေဒါပေမဲ့မိတ်ဆွေသိလားစန်းစာထဲမှာတကြိမ်မင်းပြောတာမဟုတ်ယာကုတ်တယောက်ပဲပြောတာမဟုတ်ဘူးအကြိမ်ကြိမ်ပြောထားခဲ့တယ်အကြိမ်ကြိမ်ပြောထားခဲ့တယ်အင်းတော့ကျွန်တော်တုတ်တန်22အငယ်24 25မှာပြောတယ်စိတ်တူသောသူနဲ့မိတ်ဆွေမဖွဲ့နဲ့အမျက်ပြင်းထန်သောသူနဲ့အတူမလိုက်နဲ့လိုက်ရင်သူဤထုံးစံဒလေးတို့ကိုတိမ်မိကိုဤအသက်ကြုံမိရာဖြစ်လိမ့်မည်တယ်မတည်မဲတဲ့နော်ဒေါသထွက်တဲ့လူနောက်မလိုက်နဲ့ကိုပါဒုက္ခရောက်လိမ့်မယ်ဟုတ်တယ်ဒေါသထွက်တဲ့လူတွေကမထင်ကိုပါတက်သွားမှာနော်အဲ့ဒါမို့ရကုတ်ကပြောတယ်အော်ငါမင်းတို့နဲ့ဝေးဝေးရှောင်မယ်ငါမင်းတို့နဲ့မပေါင်းဘူးတဲ့အဖေနော်ဒါပေမဲ့ပြက်တယ်ရကုတ်ကဖခင်ရဲ့ principle သူသိတယ်ဒေါသထွက်တဲ့လူနဲ့ပေါင်းရင်ကိုပါအသက်ကျော့မိလိမ့်မယ်အချို့လူတွေဒေါသထွက်တဲ့လူကိုချစ်တာချုံမင်းကလေးတွေဒါဒီယောက်ျားမယူခင်ကလေးကအရန်ဒေါသကြီးရမြင်းနေကိုတော်မသမီးစားဘွားတွေကလက်တွေတစ်ချိန်လုံးပါပါးတွေနားတွေဆွဲတာဒါပေမဲ့လည်းယောက်ျားချစ်တယ်ယူတယ်ယူပြီးတော့နေ့တိုင်းဒူးနဲ့မျက်ရည်တော့ရနော်နေ့တိုင်းမှသူ့ကိုဘလို့ပဲမြင်နေလဲဆိုဘောလုံးတစ်လုံးလိုပဲမြင်တော့တာမိန်းမကိုကန်နေဝနာကန်လိုက်ဒီနာကန်လိုက်အရက်တောက်တောက်မတောက်တောက်ကန်တာပဲနော်ဟဲ့ဘာကြောင့်မလို့လဲဒေါသထွက်တဲ့လူနဲ့မပေါင်းနဲ့စံစာပြောပြီးသားဖြစ်တယ်
No, dalam belo, no, yau jali betul tak cerita ramu. Cuma ini mari lecut apa? Ya, cuma ini mari tuai yau jali cerita ramu sodi. Tapi esii dia kong ni, bagai mjari, no, kong la lah, biar dah la. Eh, mak kong wejan, no, ada, no. Eh, ni orang cuma ram, belo belo bawa mari kan, ni, wewe shama. Agai belo bawa, doa tak cerita lugu, wewe shama. Cederu, lari, tu bojar, tu melon ne. Ko atas cumi lima. Kuwa tiga orang ni, cuma dia gebyo ano, acuh dua dah ayam terdeh dua, memang ochi dana dah ni thore luri sih, macam lu mahu bu, dua dah mati nai lu, acuh gebyo ni luri nama ni tu, sekuen malu bujur, ano, cakap gebyo ni mahu bu, no, dah macam sari gebyo ni adua cakap malu, gebyo ni apa barai, dua dah cie luri ni, mai suwe pi leh mahu bau mana, ya kuwa cakap apa gebyo, ngaji wujud ni terus ni mahu bau mu. Aro, dua tak cie lu ne, mai suile ma bau mana, aro dua tak cie lu ne, lima ya apa bola, cetu iza apa bola, maju mana, acuik kaham eh, no, aro, nak tu kuah, cua biur eh, siapa ye, teru le luwe, teru cie ame, mau pula, mau bar, cie apa me, teru mau mau biur ni ame, mau bau, cuma aku biur eh, tema mau bau, lu teru mana ma bau ne, be biur a, okay, aro bau na ne, cie da ne, matu bu pi de, acu lu dia, we we ya be cie a. Aja lu dia, ni kecil, kau baca cuit kan, mah biar deh. Alah, rupa yang agak tinggu, atikannya di cipal, mah biar haba, no? Atikannya soalnya, acah ni leh, ni kredit orang nama jangan atikan, ada baru rasa bal. Ramai tin tu mian yai lo, no? Titi ini di luar yai terdeh, so ati dah ni nama ni biar atikannya di cipu biar ramah haba. Mangkang so cipta bulu, aja lu dia, ada cipta elu cina. Ramai tin tu cipta mu doha biar biar deh. Then tu nama ni jangan betul ni orang itu yang lu yang itu ti jangan betul tu sebab itu yang ni umat be. Itu tu apa rumah hari dia ni lumia umat mah hobi je de. Okay, cuma pura hari yang lu nuan le. Sorry bad, aku bawa doa ya pura ni rapi de. Cuma betul umat anjosi biru no. Dia pura ni ramah hobiu. Betul jangan le cuma mesti bau. Cuma kamera wec ini pura ni rapi de. Okay, cuma betul umat sound pura ni ramah bu. Cuma payah yang aku bawa doa ya cuma pura ni rapi de. Jangan pura le. Mangkang so cuma rujuk tak pulu le. Doa am ya terlalu le, mabau mulu le. Wewe mana nebo yang tu pure har. Noro dah mangkang so rujuk tak pulu le. Acho ga cete so biro, sepi ro yang pia kuin pire, sepi violent lo kuin pire har iso. Dah cete mau ten ni ni apa le? Cuma rujeng erunga, bivari no chori kaliri so in cina so kuin pire har eka babi ole. Ha ni erah cete mau bu ni kaliri ni ni lah. Ni di kaliri doha pire tu di dek cila, pobi jai lah le me. Eri lumiu be, acuh luri aten cipta mahu. Sepiro di apiu mugo lokun pira di, terus bawa aku netuan lokdane acuh dua pihat. Ada mu jago kapiu le, ngateno ini ngaye bawa, teno ne mapau ya bu. Eri pihen bahpiu le so teno ha kue pia tuan me su tuan melu ebu pihat. Doa ne, no itu relasan nenue lo nang ta entan lain ne teruga. Nalor teruga check ne so ini yang siapa we siya, acuh luri siya le. Nenek le ma piu lumia piu bisa ne doa iwe, ala wow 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 lola, ala. Eh, eram yo, elam yo, mionu pihat de shima mionu ya. Eh, kama kaumji pejam makanya. Ah, uzi ha kaum ne, cuma ne adu Bible study nenek lo ya, ke lo cina, ke lo cime lo cina, no. Tole ya jen kenyi tema. Luji le, itu adalah senanui le ma luji le. Tole ya jenna satu macam apa padau, tapi emak luji le kama si mau mione luwe belau si le so ngadang korang jo si, ngadang korang tomya si le. Kita tole ya kenyi tema, tapi emak tole ya kenyi nasi caw yau de kama luji le kama luwe natau natau me si roy. Ngadang korang tomya ni natau natau. Ti jodoh, pelak dong mah jodoh, tahun tahun jorang jodoh, nak tui lah. Ti lak dong mah luu ye jodoh la, eh ozi ay. Tole ya te, tole ya nasi caw le ya gon, nasi tahun nasi tahun macam mana? Baca mulu le, cuma ru jiji lekam. Tole ya nasi ngama, pipi ada kupi ada. Tole ya nasi ngama, bahpi pipi le so pe pe gura so le ayam ah, oh luri ya mayu ne kugui mul, piuja. Tawar piam hope ne, jodoh le utro ha. Kau kau cakap, eh si matu abis celebrate loka kombiru terkare no, muiu biru terkare, eh payau, ucha jah, eh ayam, youtube itu tu ucha lekama, eh ni mah be, tabra payaye, so much ni awalar, emak itu rela luri dema lu nak tahu coram tiri, landane terkare tu biru tade lekama, lu nak tahu coram tiri doare, di Di jauh mulu web sih me, nasi caw le ya gua tole ya nasi caw le ya yo, luha, tontang curang ma,
ย่อตัวไปพี่เด้อเออเฮาเลยลูกเรียก็เตยดาริบาริแลชื่อเตยดาอ๋อเนาะจ๋าเด้มาだแม้ดิลောက်จีลูกเยแมๆซะๆเตยเลยสร้าก็ตามันเตยดายั่วๆเตยดาบ่ฮู้ดอกดาซ้อมมาจิ้นจ่องกัดบี้จ่องเตยดาผิดตัวเออจมรุเปลี่ยนจี้ในคําต้อเลย25มาดีอผิดเป็ดผิดเกดาสูยเองไอ้ผิดเป็ดแท้มาเบอမျိုးหน่วยก็ม้ายื้อเนี่ยโกกวยหมู่ปุ๊กเกดาเลยชื่อหมองผิดชื่อหมองเนี่ยตู้เยမျိုးหน่วยชื่อหมองမျိုးหน่วยอ่ะบาผิดตัวเลยสูยม้ายื้อเนี่ยพญาฤาโกกวยได้ด้วยจ้ะพญาเยซ้อมมาจีนยောက်ลาพี่รอติติตาตาลูอำนาจีเตยตัวอ่ะผิดโอเคยาโกเลยโจเดนโปรเฟทปุ๊กเกดาตินโนฮาကွဲလွင့်သွားရမယ်။အဲ့ကြည့်ကြည့်ပါ။ prophecy ဟာဘယ်လိုပြည့်စုံလာလဲဆိုတော့ကြည့်ကြည့်ပါ။လူတိတိတသာနေသွားတယ်။သူတို့ရဲ့မာယွန်းနဲ့ကိုးကွယ်ခြင်းကြောင့်ဒါကြောင့်ဒေါသထွက်တဲ့လူတွေကမာယွန်းနဲ့ကိုးကွယ်မှုတွေလည်းနောက်မှာတဖြည်းဖြည်းပြူလာတယ်ဆိုတော့တွေ့ရတယ်။အဲ့ဒီအပြင်အဲ့ဒီအတွက်ကြောင့်ဘာဖြစ်လဲဆိုတော့တနေ့မှာမြေခွဲတဲ့အခါမှာယောရှုမတ်ဆာရောက်လာတဲ့အခါမှာနော်မြေခွဲတယ်ယောရှုမတ်ဆာခန်းကြီး၁၉အငယ်၉မှာရှိမောင်အမွေမြေသည်ယူရအမျိုးသားခံသောအဖို့တွေကနှုတ်ရ၏ယူရအမျိုးသားအဖို့သည်ကြီးကျယ်သောကြောင့်သူတို့အမွေအတွင်း၌ရှိသောအတွင်း၌ရှိမောင်အမျိုးကြီးအမွေခံရကြ၏အဲ့တော့ရှိမောင်ဟာလူနေတဲ့အတွက်တဲ့ယောရှုကမြေခွဲပြတဲ့အခါမင်းတို့ကတခရင်တသက်မယူနေတော့ယူရအထဲကနေပဲယူယူရနေနေပဲမင်းတို့ကအတူတူနော်နေကြဟုတ်ပါတယ်ရှိမောင်မျိုးနဲ့ကနော်ယူရမျိုးနဲ့အတူတူနေရတယ်ဒါပေမဲ့သူတို့ဟာဗာလဲ minority ဖြစ်သွားတယ်အမျိုးနဲ့ငယ်ဖြစ်သွားတယ်တကယ်တော့သူတို့ရဲ့အစက5,930ဆိုတာမျိုးနဲ့အကြီးကြီးဖြစ်တယ်ဒါပေမဲ့သူတို့ရဲ့စိတ်အလိုကိုလိုက်တဲ့အတွက်ကြောင့်သူတို့ရဲ့မာယွန်းရဲ့ကိုးကွယ်မှုကြောင့်သူတို့ရဲ့ prophecy ကြောင့်ဘာဖြစ်သွားလဲဆိုသူတို့ဟာအဲ့သူများနဲ့ရောရင်နေရင်နေရင်နဲ့ယူရဟာအဲ့မှာသူဟာဘာဖြစ်လာလဲဆိုတော့ majority ဖြစ်တဲ့အတွက်သူဟာအင်အားကြီးလာတယ်သူရဲ့လွှမ်းမိုးမှုကပိုကြီးလာနောက်ပိုင်းမှာရှီမောင်ဟာဘာဖြစ်လာလဲဆိုတော့မကြရတော့ဖြစ်တယ်နိုင်ငံထဲမှာဦးဆောင်တဲ့ຢာတွေတော့ထူးခြားတဲ့အမှုတွေမရှိတော့တဖြည်းဖြည်းနဲ့ကိုပြောရူဘင်လိုပဲရှီမောင်ဟာလည်းဘာဖြစ်သွားလဲဆိုတော့ကောင်းကြီးမင်္ဂလာမခံစားရပဲမခံစားရတဲ့အတွက်ကြောင့်မင်းမိန်သွားတာဖြစ်တယ်သူတို့ကောင်းကြီးပေးတဲ့ခါမှာအန်အိုးစရာကောင်းတယ်မိုးရှေဟာလည်းပဲကောင်းကြီးမပေးခဲ့ဘူးဆိုတော့တွေ့ရတယ်ယာကုပ်ကတော့ကောင်းကြီးပေးတယ် sorry ယာကုပ်ကလည်းကောင်းကြီးမပေးဘူးမိုးရှေကလည်းကောင်းကြီးမပေးဘူး။မိုးရှေကဘလို့ကောင်းကြီးတော့ပေးလဲဆိုလို့ရှိရင်တရားဟောရာကျမ်းခန်းကြီး29အငယ်17မှာသင်တို့ဒီယောရမိကိုကူးသွောနောက်လူများတို့အားကောင်းကြီးပေးခြင်းအလို့ငါဂေရဇင်တောင်ပေါ်မှာရက်ရတော်သူမူကရှီမောင်လေဝိယူဒာဤတခါယောသဘေးရမင်းဤဆိုပြီးတော့အဲ့မှာအကျမ်းပြင်းပေါ့ general blessing ပေးတဲ့အခါမှာတော့သူတို့နာမည်လဲပါပြီးတော့အဲ့လိုမျိုးเนาะအဖို့ရင်ကောင်းကြီးပေးတဲ့အခါမှာတော့သူတို့ပါဒါပေမဲ့ကျွန်တော်တရားဟောရာကျမ်းခန်းကြီး33မှာမျိုးနဲ့တခုချင်းစီကောင်းကြီးပေးတဲ့အခါမှာရှီမောင်တို့ကောင်းကြီးလုံးဝမပါဘူးဆိုတာတွေ့ရအဟောစီကောင်းတယ်အချို့တွေကအပေါ်ရန်ကောင်းကြီးပဲရတယ်။တာမန်ကောင်းကြီးရတယ်။အချို့တွေလည်းဟဲကျွန်တော်ကောင်းကြီးခံစားရတယ်။စင်ပြေတယ်။နေလို့စားစရာရှိတယ်။ကောင်းပါတယ်။ဒါပေမဲ့အပေါ်ရန်ပဲဖြစ်တယ်။ဒီထပ်ပို့ပြီးကြီးမားကောင်းကြီးမင်္ဂလာဖရားတင်ပေးခြင်းနဲ့။အာမင်။အဲ့ဒီတော့ကျမတို့ရဲ့အသက်တာဖရားနှစ်သက်တဲ့အသက်တာမှာသွာလာဖို့ရန်အတွက်လိုတယ်။နှုတ်ကပတ်တော်တိုင်းသွာလာဖို့လိုတယ်။ဒေါသအမျက်နဲ့ကိုယ့်ရဲ့အသက်တာမညစ်ညူးပါစေနဲ့။ဒေါသထွက်ခြင်းဟာကျမတို့အရေးကောင်းကြီးမင်္ဂလာတွေများစွာကိုဆုံးရှုံးစေတယ်ဆိုတာကျမတို့မြင်ရတာဖြစ်တယ်။အဲဒီတော့နော်ဒေါသဟာဖျားခင်ပထမဦးဆုံးနော်အာရနဲ့အေဝါအပြစ်တွေကိုကြားရောက်ပြီးတဲ့အခါမှာသူတို့ရဲ့ပထမဆုံးရလာတဲ့သားနော်ကျမတို့ကာအိနာရဲ့အသက်တာမှာလည်းအပြစ်တွေကိုကြားပြီးသွားတဲ့နောက်မှာအပြစ်လုတဲ့အခါမှာပထမဦးဆုံးအပြစ်ကပါလေ။ဒေါသထွက်ခြင်းဖြစ်တယ်သူရဲ့ညီအာဘေလာကိုတတ်လိုက်တယ်။သူရဲ့ညီအာဘေလာကိုသူ့ရဲ့ဒေါသအမျက်ထွက်ခြင်းကြောင့်တတ်လိုက်တယ်။အဲ့ဒီခါမှတော့ဖခင်ကသူ့ကိုပြောတယ်။အာဘေအကာအိနာမင်းကောင်းမွန်စွာလုပ်ခွင့်မရှိဘူးလား။အကာအိနာပူဇော်တဲ့ရစ်ကိုဖခင်ကပမာဏမပြုတ်တဲ့ခါမှာကာအိနာကဖခင်ကိုစိတ်ဆိုး။ဖခင်ကလည်းစိတ်ဆိုးသူ့ညီကိုလည်းစိတ်ဆိုးတယ်။အဲ့လိုမျိုးမျက်နှာပုတ်ပုတ်ကြီးနဲ့နေတာဖခင်ကမြင်တဲ့ခါမှာမင်းကောင်းမွန်စွာပြုတ်ခြင်းနဲ့ဆိုပြုတ်ခွင့်ရှိရဲ့။ဒါမဲ့အပြစ်ဟာမင်းရဲ့တကားဝနားမှာဝင်ကာနီးနေပြီးရောက်နေပြီးဝတ်လျက်ရှိရယ်။သင်ဟာသူ့ကိုအစိုးရရမယ်။အုပ်စိုးရမယ်ဆိုပြီးတော့ဖခင်ကလာပြောတယ်။
အဲ့မြန်မာကျမ်းစာမှာတော့ဒီလိုဖြေပြောထားအပြစ်ဖြေသောရစ်ကောင်းဒီတကားနာမှာဝတ်လျက်ရှိ၏လို့ပြောတယ်ဒါပေမဲ့တကယ်တော့အင်္ဂလိပ်လိုမှာတော့ sins is crouching at the door လို့ပြောတယ် crouching ဆိုတာဝတ်ပြီးတော့ရောက်နေပြီ sin is crouching အပြစ်ကတကားဝမှာရောက်နေပြီမင်းဒေါသထွက်တာလားအပြစ်ကမင်းတကားဝမှာရောက်နေပြီ ဒေါသထွက်ရုံနဲ့ပြပြတယ်မော်ရဲဒေါသအတိုင်းဆက်လုပ်တဲ့အခါမှာအပြစ်ဖြစ်သွားတာဒေါသအတိုင်းထိုးလိုက်တဲ့အခါအပြစ်ဖြစ်သွားဒေါသအတိုင်းတက်လိုက်တဲ့အခါအပြစ်ဖြစ်သွားဒေါသအတိုင်းဆဲလိုက်တဲ့အခါအပြစ်ဖြစ်သွားโอเคအဲ့တော့ဒေါသထွက်တဲ့အခါမှာသိတာပါအပြစ်သည်တကားဝမှာရောက်နေပြီပြောပါအောင်ဒေါသထွက်တဲ့အခါအပြစ်သည်တကားဝမှာရောက်နေပြီအဲ့တော့ဘာလို့ရမယ်တဲ့လေသူ့ဤအလိုတို့လိုက်
Oh, sorry, Zabale. Kind to a Nayame. Toda, kind to a yame. Chimaruga, no, toda, genoma, kind to a Naimu, mobu, maze. Paya the kinney, then will kind to a nine boy and to a Nilam bait hare. And a bale, so paya your wing and no apian pite. Hold it, then my kind to a Naimu, dabime. Paya the king, kind to a nine. Ame, paya the king, tay nine. A ye chira bale. Payasi or lay. Toda tuppies of payasi lay, lurezi lay, madwane. Doa tapi so achine ni si le matuane, pau kuisi hari dia win matuane, cuma ruah ada lucu na, ngapa kau le so ayam piace na, ngapa lu doa tu jadi no, ngapa le ti belau biene no, ngapa lu lu naine no, ngapa aku ana belau si no, ngapa piola ilu yare no, ayam lu piace na, ada balik, zati le biade, mati debu, ngapa mati debu biade, ha, ada dia cua cua lah, hella, ada balu balu le, doa tu lah bihe so payasi ulle ama. กูรู้จโนมาตั้งไหนบูกูรู้จโนมาตียากันเนี่ยกูรู้ลบไปบ้าพยายามที่เก่งกูเซเรนเดอร์ลอยามะพี่ว่าพยายามที่เก่งเอ็นไหนยามะแต่มาเทนไหนมูแต่มาพยายามที่เก่งเทนไหนเนี่ยแต่มาตั้งแต่กันเนี่ยพยายามกูเทนขึ้นพิวบอลลูเร่กูว่ากูมาเทนไหนเนี่ยพยายามกูเทนใครมาพยายามที่เก่งเชี่ยกูเล่ตัวบ้าพยายามกูพิวบ้าไอเซเรนเดอร์ลอยแต่มาโดดาตัวเด็กข้ามามาซีเย่เนี่ยโดดาตัวเด็กข้ามา บ้ามาไม่เปลี่ยนเนี่ยมาต้องเปลี่ยนเนี่ยกายน่ะอารมณ์เลวยามเองซะตัวพี่จะมาเปลี่ยนโดดาลีอันยังอ่อนเสียกันเลยติดดีกรีน้องนั่นเนี่ยเทนดีกรีเทนดีกรีเนี่ยฟิฟตี้ดีกรีแต่พี่ตั้งหลายรับเชื่อเลยโดดาตั้งแต่ลูกเล่ลูกเล่ตัวปุ๊บปุ๊บไอเชนตั้งเล่เล่น้าส้มมาเลยกูกูกูแต่ดีเล่ลูกเพื่อตัวอะไรทีงาบาบิลูมีอารมณ์เปลี่ยนมีบาเลยงาบาบิลูมีอารมณ์ต้องเปลี่ยนมีบาเลยแต่ส้มกูกูกูอับจิตใจอะไรทีเปล่าเลย
ဲ့ခါမှာကျွန်တော်လောက်တာမဟုတ်ဘူးလို့ဘသူ့မှာအပြစ်တင်လို့မရသူဟာပညာမေ့ဆိုတာနေဖျားဘက်ကိုမလှဲ့ရဲနေကိုယ့်ရဲ့ဆုံးဖြတ်ချက်နဲ့ကိုဆက်လုံးမိတဲ့အတွက်ကြောင့်အဲ့ဒေါသထွက်ရင်အကောင်းဆုံးလောက်ကဘာလဲဘာမှမလုံးနဲ့ပြောပါဘာမှမလုံးနဲ့ဒေါသထွက်ရင်ဘာလုပ်ရမလဲဘာမှမလုံးနဲ့ဒေါသထွက်ရင်ဘာလုပ်ရမလဲဘာမှမလုံးနဲ့ဘာမှမလုံးနဲ့ဆိုတဲ့အချိန်မှာဘာမှမပြောနဲ့ပါဇက်ကိုပိတ်โอเคလက်ကိုပိတ်လက်ဒီယိုဝတ်တာဟောဘာမှမလုံးနဲ့ဘာမှမပြောနဲ့ဖယားသခင်ထံကိုတိုးဝင်ပါဖယားသခင်ဟာတင့်ကိုမာစားပေးနိုင်တယ်တင့်ခွင့်ပြုမယ်ဆိုရင်မာစားပေးနိုင်တယ်ဒါကြောင့်မလို့ရှီမောင်ဟာသူ့ရဲ့ကောင်းကြီးမင်္ဂလာသူ့ရဲ့ဒေါသကြောင့်ဆုံရှုံခဲ့ရတယ်ကျွန်တော်တို့တက်တာမှလည်းကြုံရပါတယ်ဒေါသထွက်စရာအခြေအနေတွေကျွန်တော်တို့ဖြတ်ရတဲ့ကာလရှိတယ်တော်သားငါဘာလို့မထအောင်မလုပ်ကြနဲ့လို့ဘသူ့မှာတောင်းဆိုလို့မရဘူးဖြစ်တယ်โอเคလူတိုင်းဖြတ်ရတယ်လူတိုင်းကြုံရတယ်အချို့လူတွေကနည်းနည်းပိုဒေါသထွက်တတ်တယ်အချို့လူတွေကနည်းနည်းအေးစီးတယ်အေးစီးတဲ့လူတွေကတော့အဲ့နေရာကနေဝင်ပေါက်မလာဘူးပေါ့နော်သူတို့ကတော့အခြားနေရာကနေလာမှာပေါ့လေနော်ဒါပေမဲ့ဒေါသထွက်တဲ့လူတွေပိုပြီးတတိထားဖို့ရန်အတွက်လိုတယ်โอเคရှီမောင်လိုမျိုးလူတွေဖြစ်တယ်ရှီမောင်လိုမဖြစ်စေနဲ့အဆုံးသက်ရှီမောင်လိုမဖြစ်စေနဲ့အာမင်โอเคနောက်တစ်တယောက်သွားရအောင်လေဝိလေဝိကျောင်းကိုကျမတို့เนาะဗမာမြန်ရတယ်လေဆိုရင်အာကျမတို့ခုနကတော့ငါဖတ်ခဲ့တဲ့နေရာမှာလဲကျမတို့တွေ့ရတယ်လို့သူကเนาะအာလေဝိဒီလေရှီမောင်နဲ့အတူတူပဲသူတို့နှစ်ခုစုံကောင်းကြီးမခံစားဘူးဖြစ်တယ်အဖေယာကုတ်ကသူတို့ကိုကောင်းကြီးမပေးဘူးဒါပေမဲ့မောရှိကြတော့လေဝိကိုကောင်းကြီးပေးတယ်။ကျမနဲ့တူကြအောင်တရားဝဲချမ်းခန်းကြီး33မှာတရားဝဲချမ်းခန်းကြီး33အငယ်10မှာယာကုပ်ကတော့လေဝိကိုကောင်းကြီးမပေးဘူး။ဘာကြောင့်လဲဆိုယာကုပ်တွေ့ခဲ့တဲ့လေဝိဟာသူ့အကိုရှိမောင်လိုပဲအတူတူမှားရွေးတဲ့အလုပ်ကိုလုပ်တဲ့လေဝိဖြစ်တယ်။
ထမက်မိုးရှိကကြတော့လေဝိဟာပြောင်းလဲလာတယ်ဆိုတာကိုတွေ့ရတယ်အဲဒါကြောင့်မကျွန်တော်နဲ့အတူဖတ်ကြည့်မယ်တရားဟောရ33ရဲ့ရှစ်ဆက်တည်းမှာလေဝိအမျိုးကိုကတေဤသူမိန်နဲ့ဥရင်သည်မာတာအယက်၌တင့်ဆောင်ဆိုင်၍မေရိဘဆန်းအရေနာမှာတင့်ဆန့်ခြင်းပဲဖြစ်တော့တေဤတန်ရှင်သူ၌ရှိပါစေတော့ထို့သူသည်ကိုမိဘဖြစ်တော်လဲငါမတွေ့မမြင်ဟုဆိုတတ်၏ ကိုကြီးအကိုကိုလည်းမမတ်တဲ့ကိုသားသမီးကိုလည်းမသိတဲ့အเจ้าမူကစကားတော်ကိုနားထောင်၍ဗရိညင်တရားတော်ကိုစောင့်ရှောက်တတ်၏သူတို့သည်စီရင်တော်မူချက်တို့ကိုယာကုပ်အမျိုးနိုင်၎င်းတရားတော်ကိုဣသရေလအမျိုးနိုင်၎င်းတွင်တင်ကြလိမ့်မည်မိရှုယာနတ်တော်ပေါင်းကိုရှေ့တော်နိုင်၎င်းတကိုယ်လုံးမိရှုယာရစ်ကိုရစ်ပလင်ပေါ်နိုင်၎င်းတင်ထားကြလိမ့်မည် โอทารัพยาตุยဥစ္စာကိုကောင်းကြီးပေး၏ဒီမှာတရားနာတော်မှာလေဝိရဲ့အကြောင်းလေဝိကို ဘလိုမျိုးမိုးရှိကောင်းကြီးပေးတယ်သူ၏ဥစ္စာကိုကောင်းကြီးပေးရဲ့သူလောက်ဆောင်သောအမှုကိုလက်ခံတော်မူပါသူတစ်ဖက်လိုက်ထားပြီးသူ့ကိုမုန်းသောသူတို့ဒီနောက်တစ်ဖက်မထနိုင်အောင်သူတို့ကားကိုချိုးတော်မူပါအဲဒီမှာယာကုပ်ကကောင်းကြီးမပေးဘူးရှိမောင်နဲ့လေဝိကိုအတူတူပဲပြောခဲ့တယ်ခုနကကျွန်တော်တို့ဖတ်ခဲ့တဲ့ကျမ်းစာမှာတွေ့ရဒါပေမဲ့မိုးရှိကကြတော့လေဝိကိုကောင်းကြီးပေးဘာကြောင့်လဲ ကျမတို့ခုနပထမဦးဆုံးအပေါ်မှာဖတ်ခဲ့တဲ့ကျမ်းစာမှာတွေ့ရသူဟာဖျားရဲ့စကားကိုနားထောင်နေတွေ့ကြဟောတဘောကလေဝိယမှားခဲ့တယ်ဒါပေမဲ့သူဟာနောင်တနဲ့ပြန်လှည့်လာတယ်ဆိုတော့ကျမတို့တွေ့ရတယ်ဒါကြောင့်ကျမပြောရင်ဖျားသခင်ဟာဂျေဇုတော်နဲ့ကြွယ်ဝတဲ့ဖျားဖြစ်တယ်နောင်တရတတဲ့လူတွေကိုပြန်လှည့်လက်ခံတဲ့ဖျား ဒါပေမဲ့ဝမ်းနည်းစရာကောင်းတာရုပ်ရင်ကိုရှိမအောင်ဟာပြန်ပြီးဖျားဘက်ကိုလှည့်လာတယ်ဆိုတော့မတွေ့ရဘူးဖြစ်တယ်စစ်ပြီးတော့သူတို့ရဲ့အဖြစ်ထဲမှာသူတို့ရဲ့လောက်ရတဲ့ထဲမှာမွေ့လျော်သွားတယ်အဲဒါမှကျမတို့ရဲ့ဖျားဟာတရားစီရင်ခြင်းနဲ့ဖျားမဟုတ်ဘူးခွင့်လွှတ်ခြင်းနဲ့ဖျားသခင်ဖြစ်တယ်ဒါပေမဲ့နောင်တရတဖို့ရန်တော်တော်တောင်းဆိုတယ်မားတယ်ဆိုတာကိုတိပြီးပြန်လှည့်လ
ချေအခုဆုံးဖြတ်ပါဘသူဘက်မှာမတ်တရက်မှာလေအဲ့ဒီကမှာကျွတ်ဟိုလိုလိုဒီလိုလိုကျွတ်လဲဆိုဒီလိုဖွဲ့လဲရှိတယ်เนาะဒါပေမဲ့အဲ့ဒီအချိန်မှာလေဝိဆိုတဲ့မျိုးနွယ်ကတော့မတ်တရက်လာပြီးတော့ဖျားဘက်မှာလာပြီးမတ်တရက်တယ်ကျွန်တော်တို့ထာဝရဖျားဘက်မှာမတ်တရက်မယ်ဆိုပြီးတော့တို့ဟာဆုံးဖြတ်ကြတယ်အဲ့ဒီကမှာဖျားကပြောတယ်နော်မောရှိကနေပြီးတော့တစင်ပြောတယ်အခုမြင်ရတဲ့လူတွေကိုတတ်ပါလေဝိကိုပြောတယ်တကယ်တော့သူ့ရဲ့အမျိုးတွေเนาะမထားပါတို့တွေဟာဆွေမျိုးတွေဖြစ်တယ်ဣသရေလလူ12နှစ်လုံးကဆွေမျိုးတွေဖြစ်တယ်ဟာမေလေဝိကဖျားကတပ်ပါလို့ပြောတဲ့ခါမှာဘာလဲဆိုတာမျက်နာမထောက်တော့ဖျားရဲ့ weapon ဖြစ်လာတယ်ဖျားရဲ့လက်နက်ဖြစ်လာတယ်ဖျားကပြောတာကိုလုပ်တယ်ဖျားခိုင်းတာကိုလုပ်တယ်တခါလေဖျားရဲ့ဆုံးမခြင်းဟာတို့ရဲ့လက်နဲ့ရောက်လာတယ်အဲ့မှာလူ3000တည်သွားတယ်တရက်ထဲမှာအချို့ကပြောတယ်ဖျားကင်ဘာကြောင့်မို့လို့เนาะအာရက်ဆက်လိုက်တာမိတ်ဆွေတည်လားဒါဟာသူတို့ရဲ့ရွေးချယ်မှုဖြစ်တယ်။ဖျားရွေးတာမဟုတ်ဒီလိုလုပ်ရင်ဒီလိုအကျိုးဆက်ရှိတယ်ဆိုတာကိုသိပြီးသားရွေးတာမိုးရှင်မေးတယ်ထာရဖျားဘက်မှာဘသူမတ်တရက်မှာလဲမတ်တမရက်ဘူးလို့အချို့တွေဟာကျမတို့ကလေသူတို့ကြည့်ပြီးတော့တနာပါတယ်ဟုတ်လားဗောတနာတာဗောလူအနေနဲ့ရတော့ဒါပေမဲ့ဆွေသိလားသူတို့ရွေးချယ်တာဖြစ်တယ်အဲ့ဒီလမ်းလူတွေရွေးချယ်ဖျားရွေးတာမဟုတ်ဘူးဖះသူတို့အဲ့လိုဖြစ်ပါစေဆိုပြီးတော့ရွေးတာမဟုတ်ဘူးဖះအခွင့်ရေးပေးတယ်နောင်ကြီးရာပြန်ပြီးလဲမလဲအဲဒါကြောင့်ကျမတို့ဖះကလူတွေကရွေးချယ်မှုအမြဲတမိုးထားတဲ့ဖះဖြစ်တယ်သူရွေးချယ်တယ်ဆိုရင်တော့အဲ့ဒါသူတို့အမင်္ဂလာကိုရွေးချယ်ခြင်းဖြစ်တယ်လေဝိဟာအဲ့ဒီနေ့ကနေစပြီးတော့သူတို့ကဖះဘက်မှာမတ်တရက်ဖို့ဆုံးဖြတ်တယ်ရှီမောင်နဲ့လေဝိဟာတစ်ချိန်လုံးကအမားအတူတူလုပ်ခဲ့ကြတယ်ဒါပေမဲ့လေဝိဟာတရက်မှာဖះဘက်မှာပြန်မတ်တရက်ဖို့ဆုံးဖြတ်ခဲ့တယ်အဲ့ဒီအတွက်ကြောင့်မို့လို့မောရှေဟာ
Turugo, Kangji Belo Yalare. Lewi Mioneha, Jibrohi Mione Pilare. Lewi Mioneha, Payashema, Amusam Yare, Luri Pilare. Turuya Tatago, Titan Payato Pere, Luri Pilare. Lewi O Payaga Blauti Piolezoi. Lewi Angaye, Ta Upide, Lupure. Idrilama, Nadre, Ta Upire, Toleaje, a canny tongue, a sanema pure, Idrila Mionere, a Upado, Ta Umiatra. Lewi Darugo, Nga Yue, you doja. Lewi Daru, the Atuta, Nga Ilu, Piajai. Piaba, Nga Ilu. Amen. Lewi reha, Pia Lulu, the Machinkane. The Geratrole, a marking era, Mahoba, a mari, a tema, shike bari. Debe me. Change in a gane, bro, below. Kamji mingala rego yaula de lezuro, jue chemu mankelo piede, som pitcher mankelo, mette jette nia mankelo, then Baduba ma mette yamale, dine som pipa, payaba ma mette yamala, logaba ma mette yamala, payaba ma mette yame, payada ke a trapjesime, lewe som pitcherga, hobabi koro korona laibame, any lumio som pitcher mahopu, koro genoye bawaho, pine taba, lewea anna laida piede, eighteen adam, alma, lewea sa. And I'm a coro genogo pine taba, genogo a drop a pimelo, suck at her up today. Lewe at his sakamuja to her kanji mingla canzayare lupilare. Ame, the name of Mesu, they a sakamua, they go ye. Then be a yard at them bawago, be male. Look at a be mala, doesn't a madam be a payato beba. Ame, Lewe a kanji mingla canzajane do they. Payato at the dago beba. ကျွားရပြောမယ်အင်းမလေးလေဝေးရလေဖျားပဲမတ်တရရုံလေးနဲ့အဲ့ဒီကောင်းကြီးခံစားရတယ်ပေါ့ဖျားပဲမှာမတ်တရရတယ်ဆိုလွယ်တယ်ညမတ်လို့လားအချို့လူတွေကပြောတယ်အာသူတို့ကဖျားကိုယူရတာဒါပေမဲ့ဆိုဖျားကိုယူရတယ်ဆိုတာဟုတ်ပါတယ်ဂျေဇုတော်ကြောင့်ကယ်တင်ခြင်းရတယ်ဒါပေမဲ့ဖျားပဲမှာတင်မတ်တရရဖို့ဆိုတော့တင်းရဆုံးဖြတ်ချက်လေးလိုတယ်ဘာကြောင့်လဲဆိုတော့တင်းဖျားပဲမှာမတ်တရရဖို့ရင်တော့
ten la nyu thore lu mi shi yu da mai ten loka ye ta phat ka phaya ba ma mat ta yet la ka ta loka lon ten wen la nyu wai mi do tho la ja bi phit de lu re ka ten ko tabo ma ja raw phit de da mai le wi ya pyo de kaisa ma shi yu nga ho min no tabo ma ja le nga ho thara phaya ke pai ne nga phaya pai ne lu be nga phit chin ne Daniel and the ngai chin ni Shadrach Meshach Abednego ha phaya thakin bat ma mat ta yet de ta lo ka lo nga lu re ga tharou ko lanyo wine do de mi de ko cha ba ai ka ma tharou ha mi de ko twa bu yan twa sin tin phit la de phaya bat ma mat ta yet de so ra mi de twa ya de a chain le shi de phaya bat ma mat ta yet de so re ka ma lu re ye lanyo tho chin khan ya de a chain le shi de phaya bat ma mat ta yet de ka ma sa de ma na ye di ni nao shet chin ni yan tu re ye Now shit chin yin se chin ni le chong ya de a chain ni shi de. Da ba mai tin ha set pi lo phaya ba ma mat de yet pho yan de song pyet me so yin phaya thakin ha tin ko pyo le me. Tu ro ha nga ye lu re phit de. Amen. A ho se kaung le Yakob ye prophet pyu che dai me shi maung yo lewi yo ha Israel nai ngan a the de ma kwe pya twa ya. Shi maung le kwe twa de lewi le kwe twa lewi ya ba ma ya bu le Amwe maya bu phit de. A long le ti de no. Along lady, you know, Lewi ha, Joshua and we quabi de kama, ni meow. Lewi do a kaya is on, did a machine, you know. Time and Ozia count, Pia Bure, Lewi Mendra nea machine, me, but a me a pea meo, Jane Kerr. Aid a Mendra nea machine, me. I will save you, my meo gate, me. Payag a redemptive plan, payag a case agent, a chance ya palau count, Lila, Pia Bure. Nga min twa amwe phit me lewi me amwe ya mye ma ho nga thara phaya phit de wow ho de lewi ye amwe ga phaya thakin phit de tru ha niya ati ti yo pyan twa de da ba me lewi ya ma pyao twa u phit de shi ma myo ne ga lo pyao twa de mhe mhen twa de bon glory ma shi do I mean, Lewi are Jibro Hapilai. Lewi are Payaye, a moo, somewhere, Luripilai. Luriga throws him a lobby, come G,
paging la can you yare. Lay with his malab, Naro Kamji Baba, oh. Naro the suit down Baba, oh. Naro to a pipi Baba, oh. Naro the race and ego juba. Naro a county they go say what the poor juba. Labioare do the pillar. Sajamajama Piochene, Dine Nigo Tonya at the Darema. Paya the Kinha. A mingalarigo, mingala a pit. La Paz wa piang le bi nai ne du pit. God can change all your curse beautifully into the blessing if we come back to Him. Jamaru tu si u piang la me sui. Le wi lo we, zano koro tu pe mete ye do me lo song pit de sui. Koe a pit de go nang ta ya pi ro, paya ba go piang le me sui. God can save you. Piang and they'll get in nine. Payadikin, huh? Eddie Kate in Jim Plango, sweet, a young would la pala, Pierre. But do ama, Toby, Lewi or Shimawa, to do Jinkana, Lewi let Wama Velu, Alum Matara. Hey, Payang and Bella la pala, and we may yard a ludio, Pia Pure. Maturia and weep him. Wow, Payadu and weep you by tomorrow, but then I know Male. But do my Pama Piolo Miado, Pierre. Nasuri Leban Biolumiaro, Kongi de Mani Leban Biolumiaro. Piat can principal Nello Loda Pide, principal Lumia Lolumia, Yakoga Lu Kerslo Bin, Piap, and Mikongi Pibus, three principal Ayabe Pia Loluia, or Pia Pure, through Hangai Lumio Pilame. Through her, Nai a mu a nui Piame, through her, Maha through ye a mui Piame. Ame, a Piatgea, the other tatty name Aming Larry Yonila, Piake. The bar while on Nilan and Pianle be nine. I met them Piat and Pianle Vulore. Then that I'm a Yeshu or Maya de Vusoe. Yeshu, Mimicate and Bine Shimpian La Camboyan Dralore. Didn't they that I'm a Amingalaria and Lumia Poyan, Tesuana and Payaye, a Gonzon on Nilan did it. Yeshu Crito Piago Coyetta Darema Kate and Bine Shimpian La Camulore. Yeshu was Yarekam Payaga Tango La Pazuane. Some shown Jenny they can get and be nine. Amen. Now, Dana, me, Pidigo, now, Yabi, Koro, Tanoko, Pine Taba, Lopiome, so ye. Le willo, Piat, and Lapas, or Kate, and Mapsede. Hallelujah. Along to the God, Dinema, Piat, and Pian Laya. Dinema, Jamaria Tadago, Piago, Pabo, and Rasompia. A jury, a Piago, Pidam, Hope, Koro, Tano, Tada, Tano, Pine, Jene, Tano, Dalupe, who are Lope, Jamara, down, so. A Piat can tell. Amen, Pine, Jene. Nothing will bind you. Payai Gangi Abdu Redrell is a paya pine sign queen yare to redrap it. Golochin a low poy and a paya gangi beat a mobile. Paya the can lochin a low poy and a paya gangi beat up it. The other not a copy and biogene. Golochin a low poy gangi beat a mo. Paya lochin a low poy and a paya gangi beat. Then paya can do a long long pianimala. Meta yamala. Ruben and Shimon are all. Payaba go piam and lay laro. Levi are a pian lay lar. The name of Levi of people son Piaya. Pietar is son Piacene. Pamian now, Mamma Taupene. A pere, a mere, Nigo Mounamari, swim yuri. Nian now, Mataupene, Payaba go. Levi lay la the lube. Go son Piacene go piede. Payaba go along lay la ya.